ရာဂမညာတရားထိုင်တဲ့ရာဂမညာစိတ်ခံပါရမီဆိုတဲ့ဥစ္စာကကြီးကလည်းနိကလို့ပြောတော့ကကြီးကနိကဆိုလို့ပြောတယ်ဆိုတာစိတ်ခံပါရင်တဏှာကြီးကိုကိုယ်စိတ်ထဲကနေပြီးတဏှာကြီးစိတ်ခံပြုမယ်ဆိုတဏှာကြီးပြင်းပြမှာတော့တဏှာကြီးဆိုတဏှာကြီးပြင်းမှာတော့ဘုံတဏှာကြီးဆိုဘုံတဏှာကြီးပြင်းမှာတော့အဲ့ဒီကိုစိတ်ကတတ်မှတ်လိုက်တဲ့တဏှာကြီးထိုင်မယ်ဒီတဏှာကြီးအတွင်းဟာ လာပြီးတော့ငါတဏှာနဲ့ပြည့်လဲငါမထဘူးမွေကြီးတက်လာတော့ငါမထဘူးမီးလောင်လဲငါမထတော့ဘူးဆိုတာဥစ္စာအဲ့ဒီဒိဋ္ဌာဟာယူလိုက်လို့ရှင်ရှေ့အရိယသူတော်ကောင်းကြီးတွေများဟာဒိဋ္ဌာယူသွားကြပါကြောင့်လဲအရေးတစုံကိုနိုင်ကြုံလာလို့လောကီလိုမြင်ဆိုင်တွေ့လာတဲ့အချိန်ကမှန်တော့တစ္စာမှန်တော့ဒိဋ္ဌာကိုပြုတ်ရဒိဋ္ဌာပါရမီဆိုတာဘယ်လိုအဆုံးချနိုင်လောကီမှာအဆုံးချလောကီမှာအဆုံးချလို့ဆိုတော့
လက်တင်လာယထာစီတော့ယထာစီဒီကလေးလက်တင်လာစီတော့မယ်ဆိုညလိုကနေပြီးတခါတော့မှန်တော့တစ္ဆာကိုဆိုရငါဒီဘယ်ချိန်ကနေပြီးတော့မှန်တော့တစ္ဆာကိုဆိုတာပြောဘုရားရှင်ကိုရောင်မြတ်ကြီးတဲ့ခန္ဓာ၅ပါးယုံနာတရားလာသူခဲ့တရားပြတဲ့ပုံကိုလည်းခန္ဓာ၅ပါးယုံနာတရားသူခဲ့တဏှာကြီးအတွင်းတဏှာကြီးဘွဲ့အတွင်းတဏှာကြီးဒိဋ္ဌာနဲ့တဏှာကြီးဘွဲ့ဒိဋ္ဌာနဲ့၃ဌာကြီးဒိဋ္ဌာဒိဋ္ဌာမပြည့်မချင်းငါမထပါဘူးဆိုပြီးတော့ဒိဋ္ဌာပါရမီယူခဲ့ပါတယ်မှန်သောစကားကိုဆိုပါ၏မှန်သောဒိဋ္ဌာပြုပါ၏နဲ့ပြင်သာကိုယထာရှိခဲ့လို့ရှိရင်တနုတ်မှန်သောသစ္စာဆိုပါကတနုတ်သွားတဲ့လာတဲ့လမ်းကိုဘေးဥပအန္တရယ်ကင်းစင်လွတ်ပြောက်နိုင်ပါစေတည်းမှန်သောသစ္စာဆိုပါ၏ဆိုပြီးတော့ဒီလိုဒိဋ္ဌာနဲ့သွားလိုက်လို့ရှိရင်တရားဓမ္မများသွားအောင်တော့ဒိဋ္ဌိယထာထွက်ရှိမယ်ကိုတော့မသိရဘူးဒိဋ္ဌာဆိုတဲ့ဥစ္စာကတရားဒီဇမာဒီမနေနိုင်ဘူးမှန်သောသစ္စာဆိုတာဒါကြောင့်မလောကီနဲ့ကကြီးကနိကလို့ပြောတာမှန်သောသစ္စာကိုဆိုခိုင်းတာကဘာကြောင့်လဲဒိဋ္ဌာယူခိုင်းတာကဘာကြောင့်ယူခိုင်းတာလဲတဲ့လောကီမှာကကြီးသုံးပါးကိုလွန်မြောက်ပြီးတော့ဘေးဥပအန္တရာယ်ကြီးကဲအောင်လို့ဒါကြောင့်မလို့ဒိဋ္ဌာပါရမီယူကြပါဒီကကြီးလွန်မြောက်အောင်ဆိုပြီးတော့ဒါဒိဋ္ဌာပါရမီပေးတာပါကိုယ်စိတ်ကကိုယ်သတ်မှတ်ပေါ့နှစ်နာရီဆိုရင်နှစ်နာရီတနာရီဆိုရင်တနာရီပြည့်မှသာကွာဒီကတော့ဒိဋ္ဌာပါရမီပေးလိုက်ပါပဲပေးလိုက်တော့ဓမ္မကြီးတို့စိတ်အလိုကငါတနာရီထိုင်မယ်တနာရီပွဲထိုင်မယ်နှစ်နာရီထိုင်မယ်သုံးနာရီထိုင်မယ်ဆိုတော့ဒီလိုစိတ်သတ်မှတ်ပါစိတ်ဆိုတာကလည်းပဲတဲ့တနာရီတမာရီယူလိုက်တယ်တနာရီပေါ်မှာဝေဒနာခံစားနေရတဲ့အချိန်ကတနာရီထိုင်နေတဲ့အပေါ်မှာကာမဝစီကုသိုလ်စိတ်ယူပါဝစီကုသိုလ်စိတ်အာယူပါဝစီကုသိုလ်စိတ်ရှိပါလေဒီစိတ်ကလေးပေါ်မှာတဏှာကြီးထိုင်လိုက်တဲ့ကာမဝစီကုသိုလ်စိတ်ကလေးဖြစ်နေလို့ရှိရင်ဒါကြောင့်မလို့ဓိဋ္ဌိစိတ်တွေက24နာရီရှိတော့တဲ့အ낵ကရှိနေတဲ့စိတ်တွေကမရှိတဲ့စိတ်တွေကများပါလေကာမဝစီကုသိုလ်စိတ်မဖြစ်တဲ့စိတ်တွေကများပါလေကုသိုလ်စိတ်ကလေးကနည်းပါလေအကုသိုလ်စိတ်တွေကတည်တည်တည်းတင်းမောတွေနဲ့တင်းလို့မကုန်နိုင်ပါဘူးဒါကြောင့်မလို့အခုတဏှာကြီးအတွင်းွာကိုအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးကိုပြောင်းတာမဲ့ဆိုတာကအကုသိုလ်နဲ့ကုသိုလ်ပြောင်းပလိုက်စိတ်ကလေးပြောင်းပလိုက်အဲကာမဝဇ္ဇကုသိုလ်စိတ်ဆိုတာကကာမဝဇ္ဇကုသိုလ်စိတ်ကနေပြီးယူပါဝဇ္ဇကုသိုလ်စိတ်ပြောင်းယူပါဝဇ္ဇကုသိုလ်စိတ်ကအယူပါဝဇ္ဇကုသိုလ်စိတ်ပြောင်းအဲ့ဒီစိတ်ကလေးတွေပြောင်းသွားတယ်ဒီလက္ခဏာ၃ပါးဟာနာမ်လက္ခဏာရုပ်လက္ခဏာအတုပလက္ခဏာလက္ခဏာစိတ်မှမျက်စိပေါက်ကလက္ခဏာအဲနာမ်ဤလက္ခဏာစိတ်မှမတည်ဒီပြစ်စိတ်ကြီးဖြစ်နေပြီဆိုရင်နာမ်လက္ခဏာစိတ်မှမတည်လို့ကာမဝစ္စကုသိုလ်စိတ်နာမ်လက္ခဏာစိတ်မှဒီသဘောလေးမှတည်မထားလို့ရှိရင်ဒီပြစ်စိတ်ကြီးဖြစ်အကုသိုလ်စိတ်ကြီးပဲ။နဲရုပ်နာမ်လက္ခဏာစိတ်မှမရှိသေးဘူး။အဲ့ဒါကြောင့်မလို့အခုတဏှာကြီးနင်လားငါလားလောက်ကြပါနှစ်နာရီနင်လားငါလားလောက်ကြပါကုသိုလ်စိတ်ကြီးဖြစ်အောင်ကာမဝစ္စကုသိုလ်စိတ်ကြီးဖြစ်အောင်ယူပါဝစ္စကုသိုလ်စိတ်ကြီးဖြစ်အောင်အယူပါဝစ္စကုသိုလ်စိတ်ကြီးဖြစ်အောင်ဒီစိတ်တွေကိုပေးတယ်။စိတ်တွေပြင်တာအခုနောက်ပိတ်ဆုံးသာသနာမှာစိတ်တွေပြင်ဖို့အချိန်ကျဒါကြောင့်မလို့ဒိဋ္ဌာနေကိုမနေမနာတခါတပေးနော်ဒါကြောင့်မလို့တက္ကမကြီးဒီဒိဋ္ဌာပါရမီကိုယူကြပါလို့အတိပေးပါလေထိုင်တဲ့အခါလည်းပဲကျိုးကျိုးစားစားနဲ့လေးလေးစားစားနဲ့ပေါ့လေတရားထိုင်တဲ့အချိန်ခါမှာဟောနှလုံးနဲ့ကြောက်ဆရာမှားတဲ့အတိုင်းကိုလုပ်ဆရာမှားတဲ့အတိုင်းမှမလုပ်လို့ရှိရင်ခက်သေးတယ်ဒါကြောင့်မလို့ဆရာကမှားလိုက်တယ်ဆရာကပြလိုက်တယ်ဒိဋ္ဌိနဲ့တဏှာအပတ်ခိုင်းဒိဋ္ဌိနဲ့တဏှာနဲ့အပတ်ခိုင်းတာလက္ခဏာစိတ်ကိုဝိပဿနာယာနိကဆိုတော့လက္ခဏာတင်ပေးတာလက္ခဏာစိတ်မှာရှုနေတော့လက္ခဏာစိတ်မှာမဖြစ်လို့ရှင်အတုတုစိတ်တွေဖြစ်နေတာအဲဒီတော့
ဆရာမှားတဲ့အတိုင်းနှလုံးမသွင်းလို့ရှိရင်ဒီပြည့်စိတ်တွေဖြစ်နေလို့ရှိလို့ချင်းရှူနှလုံးလည်းမသွင်းတော့ဘူးရှူတာလေးကတော့သူ့ဟာရှူသူ့ရှူနေလက်ဝတ်တော့ကရှူနေတာပဲလက်ဝတ်တော့ကရှူတဲ့ဟာအတိပေးတယ်အခုအရှူတဲ့ဟာကိုပဋိကံလွတ်လိုက်နှလုံးသွင်းရတော့ဝိပဿနာသက်စိတ်ကြီးမျက်စိမဲပြီးတော့ရှူတာကိုမလိုက်ထွက်တယ်ဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဝင်တယ်လို့ဖောက်ကနဲ့သွားတာထွက်တယ်ဝင်တယ်ထွက်တယ်ဝင်တယ်လည်းမသိနဲ့ရှူတာသူ့ရဲ့သူ့ရှူနေရှူတာကဒီအတိုင်းလေးရှူနေလို့ရှင်ဒီအတိုင်းလေးကရှူနေမပြတ်စီနဲ့အရှူလည်းမရနဲ့သူ့ရဲ့သူ့ရှူနေတာကသူ့သဘောနဲ့သူဟာရုပ်ဆိုတဲ့သဘောကသူ့ဟာသူ့တကထွက်လိုက်ဝင်လိုက်ထွက်လိုက်ဝင်လိုက်နဲ့ပြောင်းလဲနေတဲ့သဘောလေးအဲစိတ်ထဲကနေပြီးမျက်စိမှိတ်ပြီးတော့ခန္ဓာကိုယ်စိတ်နဲ့စိတ်နဲ့ကြည့်စိတ်နဲ့ကြည့်ဘာလို့ကြည့်ရမလဲတဲ့အကုသို့စိတ်ရှင်းမှာဆိုလို့အဲသဘောကိုတင်ပြီးလက္ခဏာကိုတင်နှလုံးသွင်းတဏှာကိုတတ်ဘယ်လိုတဏှာတတ်လဲစိတ်ကကြည့်ခန္ဓာကိုမျက်စိမှိတ်ထားပြီးစိတ်နဲ့ကြည့်ရမယ်တရားဘယ်လိုရှုမလဲဩဒီပေါ်ဥသိနေတာကဝေဒနာရဲ့ပညာရဲ့သင်္ခါရဝိညာဏနံခန္ဓာ၄ပါးရှိနံခန္ဓာ၄ပါးရှိတဲ့အ ਨੇ ကနံခန္ဓာ၄ပါးမရှိတော့ဘူးဆိုရင်တရားကြီးက၃လောက်ကြာပို့ရအတ္တကနှလုံးကိုတဏှာတတ်တော့ဝေဒနာကမဖြစ်သေးပဲဟုတ်ဝေဒနာမဖြစ်သေးတော့တဏှာကိုအရင်တတ်သိနေကြည့်ပါခန္ဓာကိုယ်ကြီးကိုသိနေကြည့်သိနေကြည့်လိုက်လို့ရှိလို့ချင်းဒီစိတ်ကလေးဟာဆရာမှားတဲ့အတိုင်းဟာကိုအဲ့ဒါနှလုံးပွဲမှာဩငါခုထိုင်နေတဲ့ဥစ္စာဟာမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ဖြူတယ်ချောတယ်လှတယ်လည်းမဟုတ်ပါလားဒါကြီးကအတုပယုတ်တရားကြီးပဲယုတ်တရားသက်သက်ကြီးဒါကြီးကအနှစ်သာရမရှိဘူးဒီပေါ်ဥသိနေတာကဝေဒနာတွေ၊ပညာတွေ၊သင်္ခါရ၊ဝိညာဏဘုရားဟောတာ။ဒါပညာလို့ပြောနေတာ။အဲ။ပညာလို့ပြောတာပရမတ်မဟုတ်ဘူး။သဘောတရားမှာကပရမတ်။အဲ။ဝေဒနာ၊ပညာ၊သင်္ခါရ၊ဝိညာဏပညာလို့ပြောတာ။အဲ့ဒီဝေဒနာ၊ပညာ၊ဝေဒနာလည်းမရှိတော့ပညာမပေးဘူး။ပညာမပေးတော့သင်္ခါရကပြုမြင်မပေးဘူး။ပြုမြင်မပေးတော့ခံစားမှုလည်းမရှိဘူး။အဲ။ဥပါဒါခံစားမှုလည်းမရှိတော့ဘူး။အဲ့တော့ဒီနာခန္ဓာဒီပါပြက်သွားပြီ။ဒါကြီးကပုတ်ရပါပါလား။ပြက်စင်းညုံရင်းရမယ်တရားကြီးပဲ။ပုတ်ရမယ်တရားကြီးပွားရမယ်တရားကြီးအယူကြရမယ်တရားကြီးလောက်စားရမယ်တရားကြီး။ပုတ်တာသွားပြီးတော့ရံကုန်ပြုတ်ဆိုလို့ရှိရင်ဆရာကျန်တော့ပြင်းချင်သွားပြီးတော့ဘဒိုးနဲ့အပုတ်ခါရမယ်တရားကြီး။အနှစ်သာရမရှိဘူး။ဘယ်မှာလဲဒိန်သရံတရား။ခင်မတ်เสียမရှိပါလား။အတုပတရားပဲဆိုတာအတုပတရားဆိုတာပြညာပြောတာ။သဘောသိရဘယ်လိုသဘောလဲအတုပဤသဘာဝလက္ခဏာကခန္ဓာကြီးဟာတရားအတုပ၊နေရအတုပ၊သုံးရအတုပ၊လေးရအတုပတဲ့ဘုရားအတုပတရားဒီတရားအတုပဆိုတရားအတုပဆိုတော့သဘောတရားကပြုတ်ပြုတ်ပြောင်းပြောင်းလေးယာတိကိုမြင်းနေရစိတ်ထဲသဘောတရားမြင်းနေရဩတရားအတုပဆိုတော့ချိုးလို့ခဲလို့ရပါသေးလားနေရအတုပဆိုတော့တောက်တင်းတဲ့သဘောတရားသဘောကိုသိရတောက်တင်းတဲ့သဘောတရားသုံးရအတုပဆိုတာအပါးကြီးကွက်လာတယ်ညိုလာတယ်အဲသုံးရကြတော့အပါးကြီးကွက်လာပြီးနှာခေါင်းပေါက်ကပါးစပ်ပေါက်ကသွေးပုတ်တွေညိုစိကြအဲလေးရကြတော့ယင်နေနာသွေးပုတ်ကျလာတယ်ဆိုတော့ယင်လိုက်တာယင်လိုက်လာတဲ့ယင်ကြီးဥပြီးတော့လောက်စားတော့အဲ့တော့ဒီခန္ဓာကြီးကအနှစ်သာရမရှိဘိမ့်မလည်းခေါ်ပြန်ပြီယောက်ျားလည်းခေါ်ပြန်မရှိပါလားအတုပတရားကြီးပဲအနှစ်ပါးရမရှိတဲ့တရားကြီးပုံရမယ်တရားကြီးအယူစုကြီးပါလားဒီအယူစုကြီးကလည်းမြဲနေသေးလားဖွင့်ဆိုဖွင့်ဆိုပြီးပြီးပဲ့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 ပြီးပုံရပဲဘာမှမခေါ်ပြာမရှိအယူရလို့ဆိုတာလဲခေါ်ပြာမရှိတော့ဘူးအတုပတရားဆိုတဲ့ဥစ္စာတစ်ခုပြီးတစ်ခုဟာပြောပြပြောင်းပြောင်းလေးကတစ်မျိုးမာခြင်းကတစ်မျိုးအသားတွေကွက်ခြင်းညှို့ခြင်းကတစ်မျိုးဒါတည်းပြောင်းလာပြောင်းရုပ်ဆိုတဲ့သဘောပြောင်းလာသွေးပုတ်ဒီပုတ်တွေယူကြလာတာကတစ်မျိုးပြောင်းရတယ်ယင်နေနာနေတာကတစ်မျိုးသွေးပုတ်တွေထွက်လာပြီဆိုယင်နေနာပြီယင်နေနာတော့ယင်ကြီးကဥလိုက်ပြီယင်ကြီးဥလိုက်တော့လောက်တွေဖြစ်ပြီးလောက်စားပြီဩတစ်မျိုးစီပြောင်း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 ရုပ်ဆိုတဲ့သဘောအတုပသဘောကလည်းပြောင်းနေတယ်ပြောင်းတတ်တဲ့သဘောမဟာဘူတယောက်ကလည်းပြောင်းနေအတုပကလည်းပြောင်းတယ်ဒီလိုသိနေရခန္ဓာတွေကဓာတ်ကြီးလေးပါကလည်းပဲတင်းတယ်တောက်တယ်ထုံတယ်ကျင်တယ်အောက်တယ်လက်ဥတော်မှာတော့တင်းတာအစတင်းတာအလဲတင်းတယ်အဆုံးပေးတယ်အခုယောဂီတွေတမာတိရှိလာတော့
အတ္တနဲ့ကနေပြီးတော့အနတ္တသဘောတရားဖျားဟောထားတဲ့အနတ္တသဘောကိုပြပြီးပေါ်ကားစီးတယ်ဝေဒနာရင်းတစ်ခုဖြစ်လာတဲ့အချိန်ခါကျတော့ဝေဒနာရုပ်ကိုသွားတိလိုက်ပြီးဆိုရုပ်သဘောကိုလိုက်ပြီးဆိုရင်တင်းနာကိုမလိုက်နဲ့တောက်နာကိုမလိုက်နဲ့ထုံနာကိုမလိုက်နဲ့ရုပ်ဤသဘောတရားဟာခန္ဓာကဝေဒနာရင်းဖြစ်လာပြီးဘယ်လိုပြောင်းတယ်လဲဆိုတာကြည့်ပြီးတော့သဘောကိုကြည့်တင်လာတာပေါ့နည်းနည်းလေးတင်လာတယ်အဲ့ဒီတည်းပိုတင်လာမယ်အဲ့ဒီတည်းပိုတင်လာမယ်ပိုတင်နေတယ်တင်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 တင်လာတော့တာပဲတောက်နေတယ်တောက်တောက်နေတယ်တောက်လာတော့တာပဲရှင်တဲ့ရှင်ရှင်တဲ့ရှင်ရှင်းလာတာပဲပူတဲ့ပူပူတဲ့ပူပူလာတာရုပ်ဆိုတဲ့သဘောတရားပျောက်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 လွယ်ခြင်းဖောက်ပြန်တယ်သဘောလေးဓာတိယရုပ်ကိုသိရင်ဝေဒနာကိုသွားပြီးသိလိုက်လို့ရှင်နာမ်ကိုသိရဘယ်လိုနာမ်သိရမလဲဝေဒနာကိုသိလိုက်လို့ရှင်အော်ဝေဒနာဒီနာမ်ပါလားဝေဒနာကိုနာမ်ကိုသိနာရာကြီးသိလိုက်ပြီဆိုလို့ရှင်အဲ့ဒါဥပါဒါဖြစ်သွားပညာကြီးသဘောကိုသိရမှာအော်ဝေဒနာဒီနာမ်ပဲနာမ်ဤသဘောဟာဘာလဲသူသဘောကိုကြည့်သူသဘောကြည့်လိုက်လို့ရှင်ဒုက္ခနဲ့ဒုက္ခဆိုတဲ့ဥစ္စာခံစားနေရတာဒုက္ခလည်းမရှိဒုက္ခလည်းမရှိကိစ္စုတ်ပါဝေဒနာဒီနာမ်ပဲနာမ်ဤသဘောဘာလဲသူသဘောလိုက်ကြည့်သူသဘောလိုက်ကြည့်လို့ရှင်တင်နာသဘောတင်းတဲ့သဘောလေးလည်းခံစားလိုက်ပြီမယ်တောက်တဲ့သဘောတရားလေးလည်းခံစားလိုက်ပြီမယ်ထုံတဲ့သဘောတရားလေးလည်းခံစားလိုက်ပြီမယ်အဲ့ဒါပညာပြောတာပညာပြောတာခံစားတတ်တဲ့သဘောတရားလေးသတိတာခံစားတာပဲကြောင်းနေကြောင်းနေဆိုတာကကြောင်းလဲကြောင်းလဲဆိုတာပညာလို့ပြောတာပုံမှန်လည်းအခုရုပ်ဆိုတဲ့သဘောကကြောင်းတယ်နာကလည်းရုပ်အပေါင်းကိုကြောင်းလဲခံစားတယ်အဲခံစားတတ်တဲ့သဘောတစ်ခုတည်းသိဝေဒနာကိုသိလိုက်အခုတော့ဝေဒနာမဖြစ်ခင်ကိုဘာကိုကြည့်ရမလဲအတုပနှလုံးသွင်းပြီးတော့တခါတည်းခန္ဓာကိုယ်ကြီးစိတ်နဲ့ကြည့်အဲ့ဒါကတဏှာကဝေဒနာကိုနာမ်ကိုရှုတာကဒိဋ္ဌိကရုပ်ကိုကြောင်းလဲကြောင်းလဲကြောင်းလဲပြီးရှုလိုက်တာကအတ္တကနေပြီးအနတ္တသဘောကိုမြောင်ကြည့်တာသင်္ခါရုပ္ပခဏ်ညာရအောင်လို့နှလုံးသွင်းခိုင်းလိုက်တာသင်္ခါရုပ္ပခဏ်ညာဆိုတာဖြစ်ပြက်ချုပ်တာဖြစ်ပြက်တယ်မရှိတော့ဘူးဥဆုံးသွားတာအဲ့ဒါမှသင်္ခါရုပ္ပခဏ်ညာရတယ်လူတိုင်းလူတိုင်းသင်္ခါရုပ္ပခဏ်ညာသင်္ခါရုပ္ပသင်္ခါရုပ္ပခဏ်ညာနာမည်ပဲလူသွားသိနေတယ်ဆိုတော့လက်လို့ရှုတယ်ပြောတယ်လက်လို့ရှုလို့ရနိုင်တယ်အာကြီးနာမည်ကစီယာမီယာရှိမှနေတာဘာဘောကိုတီးတယ်လဲရုပ်ရုပ်နဲ့နာမ်ပေါ်မှာဘယ်လိုသိနေတယ်လဲဖြစ်ပျက်ကိုသိသလားအဲ့ဒါကြောင့်မို့သံဃာရမများဒိဋ္ဌိနဲ့တဏှာအတခိုင်းတာပဲအခုမျက်စိမဲ့ပြီးတော့တခါတည်းအတုပလက္ခဏာကိုနှလုံးသွင်းအတုပလက္ခဏာနှလုံးသွင်းလိုက်လို့ရှိရင်သဘောတွေသိလာတယ်စိတ်ကအတုပစိတ်ဖြစ်လာပြီဆိုအတုပသဘောတရားကြီးပေါ်လာမယ်နာမ်နဲ့ရုပ်နဲ့အတွဲနေတာအခုတော့အကောင်းစိတ်ဖြစ်တော့အကောင်းပေါ်နေတာအကောင်းကိုမြင်လိုက်လို့ရှိရင်ຢာကဖြစ်တော့မှာသို့လို့စိတ်တွေဖောက်ပြန်ကုန်မှာသို့လို့အဲမရှိတဲ့စိတ်တွေဖြစ်ကုန်မှာကြီးတဲ့ကပ္ပိစိတ်ကလေးဖြစ်အောင်ကဘာလဲလဲအတုပစိတ်ဖြစ်အောင်ຢာကချုပ်ကုန်ຢာကခေါင်းမှာတဏှာချုပ်အောင်ဒါကြောင့်မလို့စိတ်ကလေးကကိုယ်ကိုယ်ကိုရုပ်ကိုလည်းဆွဲတယ်နာမ်ကိုလည်းဆွဲတယ်လက္ခဏာမသိလို့ဒါကြောင့်မလို့ယောဂီပုဂ္ဂိုလ်ဟာလက္ခဏာစိတ်ကုံးစိတ်ပေါ်မှာမတင်နိုင်လို့ရှိရဲ့အဲ့ဒါအကုသို့စိတ်မရှိတဲ့စိတ်ဖြစ်ကုန်မရှိတဲ့စိတ်ကအကုသို့စိတ်ပဲလက္ခဏာစိတ်ကုံးစိတ်ပေါ်မှာတင်ထားနိုင်လို့ရှိရင်ဇာရတာလက္ခဏာစိတ်ကုံးစိတ်ကဘယ်စိတ်လဲနာဣလက္ခဏာကိုလိုက်တဲ့ပုဂ္ဂိုလ်ယုတ်ဣလက္ခဏာလိုက်တဲ့ပုဂ္ဂိုလ်အတုပ္ပိလက္ခဏာလိုက်တဲ့ပုဂ္ဂိုလ်အဲ့ဒီလက္ခဏာသုံးစိတ်ပေါ်မှာတည်ရင်တည်မတည်ရင်တည်ပြစိတ်တွေဆိုအကုသို့စိတ်တွေအဲ့ဒါကြောင့်လူသေးလူမဖြစ်ဘူးလို့ပြောတာဒါကြောင့်မလို့တရားဓမ္မတွေလည်းပဲအကုသို့စိတ်ကနေပြီးကုသို့စိတ်ကလေးကိုမနေမနာတရားပြတဲ့ပုဂ္ဂိုလ်ကနေပြီးတော့ဒီလိုနှလုံးသွင်းလိုက်ပါဆိုသလဆိုင်ကြီးနှလုံးသွင်းတည်ပြစိတ်ဖြစ်မှာဆိုလို့ကုသို့စိတ်ဖြစ်နေအောင်လို့ယူပါဝဇ္ဇကုသို့စိတ်အယူပါဝဇ္ဇကုသို့စိတ်အဲကာမဝဇ္ဇကုသိုလ်စိတ်အဲ့ဒီစိတ်တွေကိုတခါတည်းဖြစ်ပြီးဒီလက္ခဏာသုံးပါပေါ့တစိတ်ပေါ်မှာတည်ပေးစေမတည်လို့ရှိရင်ဒီပြစ်စိတ်တွေကိုသိနေလို့ရှိရင်အဲ့ဘောရောအကုသိုလ်စိတ်အဲဒါကြောင့်မလို့တဏှာကြီးနှစ်နာရီသုံးနာရီနေလာလာလာဟာဖြင့်လက္ခဏာစိတ်တည်အောင်ဆိုပြီးတော့တခါတည်းသဲကြီးခံပြီးတော့တခါတည်းဆရာမှားတဲ့အတိုင်းကိုလှုပ်လိုက်မယ်ဆိုလို့ရှိရင်ပြက်ဓမ္မကြီးတွေဓဃာကြီးတွေစိတ်သာချအဲအပယ်လေးပါနဲ့ဩသာကွဲအဲဒီတော့စူးစားပြီးတော့အထောက်ကြပါကနဦးစိတ်ကလေးကအတုပလက္ခဏာတင်လိုက်ပါ
哦，大家别嘛，那我阿姑老爹娘没，大家不话没，不话没，慢点啦，哦，咱慢点过来，哎啦，慢了慢些，慢了慢些，有你做门的地家啦，慢了那路不远，慢了那路不远，阿姑阿哥，慢了那路不远啦，爸路慢了那路不远啦，来来，阿杜爸来看阿姑，那路不远个，阿杜爸最小，最过手你啦，哎。阿杜巴谁教？阿杜巴谁教嘛？阿杜巴怎么的呀？你，没拿出来了，谁敢念了？大家别他不服，谁教你了？哎呦，那老鬼慢你吧。哦，大家阿杜巴你罢了，没骂的不，要教的不，错的了没去，错的了没去，歪的了没去，错的没去，没的没去，大家别信谣言嘛，对呀，你呗。也也麻烦了，啊，你咋样了没事？包也没得呀，花也没得呀，啊，油价也没得呀。我标准老板都干嘛？我标准干嘛？没会俺的车比啥呀的？你阿杜吧搞你个，为了那点伢子看着，为伢子，能看到你吧？不知道无所谓。第二句，一毛钱没伢子所以不流氓了没得脑部。这不也呢？没玩着那边呢？没玩着不？这边呢？没玩着不？第二组把游击个，不留玩嘛的，啊不，啊多几个，啊你咋样？没记得第二几个，不留嘛没玩，哎，啊后头，啊高我偏慢你了，哎，哪高不高？没哪高要加高，就偏慢，没哪高要加高，两百几百过百过了没记得第二。这些地下的人呢，阿杜巴地下，包也没地下，花也没地下，老沙也没地下，也没有野生开的路，土坡比罗，牛皮也没地下，啊，油价多也没地下，这地下应该是，哎，你怎么不一样？你怎么了？门里那半年，那路真的是几多呢吧？加个糊涂水，那包包了没得，今天包那个包了没得？阿杜巴怎么你包了的？所以哎，有把这些把的。这看了不？明年明年嘛啊，明年哦，那我没了，没表现了，都修了不了，我怎么去呗？阿哥了，没包给我包呀，他家的包呀，没得好的哦。哎，大家说不要好的，包呀没得，没个，没得好的，包木子里天没个的啥呗，包木有难天都卡的啥呗。白木老八天，白木的呀的啥呗？秋木的那天，你要的的啥呗？的啥地方？哎，我来查查着。哦，也是有人要买的呀，就罢了。来来买些，过来买些，搞来买些，没买来买些，要家来买些，穿来买些，拉来买些，挖来买些，不要买的呀，不要买的呀，哎，有家要买的呀，老啥要买的呀，拿来买些，租来买些罢了。阿杜巴怎么的呀？就把拉了，哎呀，今年阿勇就被关了。那我讲了，怎么的呀？就包哪里？被拆了，灭哪里？阿杜巴怎么的呀？就包哪里？不得怎么的？阿勇书记包哪里没？关了钱交不了，阿兄弟呀，就怎么包哪里？包哪里？我阿弟用那地那包哪里？用那那把皮哪里？皮哪里？我弟也包嘛，阿宝弟包哪里？被拆了，灭没？你那罗地塞下个阿婆子，我们用钱闹乌，用那边塞手那边，哎，用那这边那这不罗钱闹乌，等那手下面有不嘛？等那手边，哎，大家不？花吧路，等那啥地方？嘛，花呗那里面哪里呀？出家问那问，出家的在他妈的为谁？为啥子那说花呀？嘛，那老多呢呀？为啥子那样？你讲这些？哦，大家这些有样没得样子，不样没得样子，不样没得样子，啊，有家没得样子，啊，你啥样没得得样子？我嘞没得，我嘞没得，我表弟我老板弄个嘛，我表弟个嘛，不会俺的车比车比了啥样的了？老板弄个嘛，不拿口啊的了？啊，婆家嘛的了，你看那几个，啊，你啥样没得得样子？完了，这些有样没得样子，哎，那不要了，这些有样的，得样子没面的得样的，撇撇的得样子，今年都交了。这样把他怎么的呀？你说白露这样的不拉来刮拉来哎呦加过来飙出来飙出来比他跑不下你怎么这样他压个挨着皮鞭的挨着没面目的
တလက်ဆိုင်ကြီးပြောင်းလဲဖောက်ပြန်နေတဲ့ရုပ်နေတာမမြဲဘူးတဲ့ဖြစ်ပြနေတယ်အဲ့ဒါပြညာလို့ပြောတာဘုရားကဒီကိုကသိရပါကဘာလဲသဘောကြီးကိုသိနေရမယ်အတုမသဘောကဘယ်လိုပြောင်းလဲပြောင်းလဲပြောင်းလဲနေနေလဲဆိုဓာတ်ကြီးလေးပါကလည်းဘယ်လိုပြောင်းလဲနေတယ်လဲတင်လိုက်တောင်းလိုက်ထုံလိုက်ကျင်းလိုက်အောင်းလိုက်ပူလိုက်ဤလိုက်လှုပ်လိုက်ပြောင်းလဲနေတယ်အဲပြောင်းလဲတဲ့သဘောတရားဘုရားကအဲ့ဒီပြောင်းလဲနေတဲ့သဘောတရားကမမြဲဘူးတဲ့ပြောင်းနေတယ်အဲ့ဒီမမြဲတဲ့တရားပါလေတဲ့ဖြစ်ပြနေတယ်လို့ပြညာလူတကပြောပြကိုကတိရမှာကပြောင်းလဲတဲ့သဘောတရားလေးသာသိတာလွတ်ရောမမလေးဆိုပါအဲ့တော့အာနိသင်ဆရာကဒီလိုနှလုံးသွင်းလိုက်ပါဆိုနှလုံးသွင်းဓမ္မစကြီးနှလုံးသွင်းနော်မှားတဲ့အတိုင်းလုပ်ပဲဒီလိုနှလုံးသွင်းပါအဲမသွင်းမဲနဲ့ကျူတာလေးရှူပြီးတော့တခါတည်းနှလုံးမသွဲဘူးဆရာကခိုင်းပါလေအသားနဲ့နှလုံးမသွဲဘူးနှစ်လိုက်မှနှလုံးမသွဲတော့ဗာလေပြင်းလာနှလုံးမသွဲတာပြင်းလို့ပြင်းလာတဲ့တပြိုင်တည်းရှူလည်းမရှူတော့ဘူးတော့ကြနှုံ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 သွားပြီးတော့ကြဆက်ခနဲ့ဆိုငါကြအော့မဲ့ဝင်သွားပါရဲ့အဲအဲ့ဒါမဲ့ပဲအဲ့ဒါမဲ့ပဲဗာမဲ့လဲလို့ပြောလို့ပြောစရာရှိရအဲ့တဲ့မဲ့ပြင်းလာတော့အဲ့ဆက်ခနဲ့ဆိုအဲ့ဒါကြအဲ့ဒါမေ့သွားတာပဲအဲ့ဒီမေ့သွားရင်မဲ့ပဲအဲ့ဒါအခုလောကကြီးမှာအဲ့ဒါမဲ့တယ်အဲ့ဒါအဲ့တဲ့မဲ့ခေါ်တယ်။အဲနှလုံးသွင်းမှုနှလုံးသွင်းရမယ်။မှန်သောနှလုံးသွင်းခြင်းရောနေသောမနတိကာရတဲ့ဘုရားဟောတာ။အဲ့တော့မှန်သောနှလုံးသွင်းနေရမယ်။အဲ။အော်ဒါကျပျက်စီးရမှာပါလား။ပုတ်ရမှာပါလား။အယိုးစုကြီးပါလား။အနှစ်သာရမရှိတဲ့တရားကြီးပါလား။အဲ့ဒီတော့နှလုံးသွင်းနေရမယ်။အတုပလက္ခဏာကိုနှလုံးသွင်းနေရမယ်။တရားကြထိုင်မှမြလာတော့ဝေဒနာတွေဖြစ်လာတယ်။ဝေဒနာတွေဖြစ်လာတဲ့အချိန်ကဘာကိုရှုသွားမလဲ။ဝေဒနာနာကိုရှုအော်ယုတ်နဲ့နာနဲ့ပြောင်းလဲဖောက်ပြန်တဲ့သဘောတရားပြောင်းလဲရှုပ်ပြီးခံစားတတ်တဲ့သဘောတရားနာယုတ်နှစ်ပါးတစ်ထပ်တည်းဖြစ်နေတာဝေဒနာပဲဝေဒနာခန္ဓာပဲဝေဒနာခန္ဓာဒီနာနာဤသဘောဘာလို့တတ်တယ်သူသဘောရှိသူသဘောရှိလိုက်လို့ရှိရင်သူသဘောတွေ့ရောဗျာဘယ်လိုတွေ့မလဲသင်တာလဲခံစားတယ်တောက်တာလဲယုတ်ဝေဒနာခံစားတယ်ဆုံတာလဲခံစားတယ်အောက်တာလဲခံစားတယ်ကြိုက်လိုက်တာလဲခံစားတယ်ပြတ်တာလည်းခံစားရပူတာလည်းခံစားရအေးတာလည်းခံစားရလှုပ်တာလည်းခံစားရအဲရတာလည်းခံစားရခံစားတာပဲရှိတယ်လှုပ်တယ်ရတယ်ပူတယ်အေးတယ်ဖြစ်တယ်ပြက်တယ်ဆိုတဲ့စိတ်တေခါရချုပ်ကုန်ပါပြီဗျာဒိဋ္ဌိနဲ့တဏှာနဲ့တခါလဲသိရင်နေပါရတယ်အဲ့တော့အခုပြေးလိုက်တာဝေဒနာကိုရှုပုံကိုပြေးလိုက်တာကဒိဋ္ဌိသာခန္ဓာကြီးကိုအတုပကြီးနှလုံးသွင်းပြီးတော့တင်ရှုလိုက်တာကတဏှာသာဒိဋ္ဌိနဲ့တဏှာသိရင်နေပါမယ်အဲ့ဒါမှားတဲ့အတိုင်းသာလုပ်ရနိုင်တယ်မှားတဲ့အတိုင်းသာမလုပ်လို့ရှိလို့ရှိရင်ရှူတာလေးရှူပြီးတော့နှလုံးမသွင်းဘူးနှလုံးမသွင်းရင်ဘယ်တော့မှမရဘူးနှလုံးသွင်းမှမှန်သောနှလုံးသွင်းမှအဲအိတ်ချင်တာနဲ့ပြင်းတာနဲ့ဒီနှလုံးရှောင်သရဝရိယတတိအဲ့ဒီသုံးဌာနဘိုလ်ကြီးသုံးပုံရအောင်လုပ်တာသရဆိုတာကအယုကြည်ကြည်အီခန်းကလူသေးသေးမသိတရားရဟဲ့ဒီစိတ်ဝရိယဆိုတဲ့ဥစ္စာငါဆရာမှားတဲ့အတိုင်းကဝရိယနဲ့နှလုံးသွင်းနေမယ်အဲ့ဒါဝရိယပဲတတိဆိုတာကဘာလဲဝေဒနာတစ်ခုပေါ်လာတယ်တင်းတာပေါ်လာလို့တင်းတယ်လို့သွားသိလိုက်ပါဆိုလို့တတိကအမြဲတမ်းထားတင်းတာပေါ်လာစိတ်ကြောက်ရမှာကိုအကုသို့စိတ်ကနေဒီကုသို့စိတ်ကြောက်တင်းတာပေါ်တော့တင်းတယ်လို့သိလိုက်ပါဆိုလို့မင်းတင်းတာမဟုတ်ဘူးရုပ်ဆိုတဲ့သဘောတရားပြောင်းလဲတယ်နာဆိုတဲ့သဘောကပြောင်းလဲညွတ်ပြီးခံစားတယ်နာယုံနှစ်ပါးတစ်တက်တည်းဖြစ်နေတာဝေဒနာခန္ဓာဝေဒနာခန္ဓာတာပြဝေဒနာသာတိလားဝေဒနာဒီနာမလားနာဤသဘောပါလို့တာလဲသူ့သဘောလိုက်ကြည့်လိုက်သူ့သဘောလိုက်ကြည့်လိုက်ပြီဆိုရင်တင်းတဲ့သဘောလဲခံစားလိုက်နေမယ်တောက်တဲ့သဘောလေးလဲခံစားလိုက်နေမယ်ထုံလာတဲ့သဘောလဲခံစားလိုက်နေမယ်အောက်လာတဲ့သဘောလဲခံစားလည်နေမယ်သူကခံစားတတ်တဲ့သဘောတက်တဲ့ခရီးသဘောလေးကိုသိတာအဲဒိဋ္ဌိနဲ့တဏှာနဲ့စပ်ပေးလိုက်တာပဲအဲနာဖြစ်ပြတဲ့ထုံးလိုက်မယ်စူးစားပြီးနှလုံးသွင်းပါတရားဆိုတဲ့ဥစ္စာတစ်ထိုင်နဲ့လည်းအပယ်လွတ်တယ်နော်သရာအရေးကြီးတယ်ဘုရားကလည်းဟောထားတာပဲသရာ
တရာဘူဝရိယဘူတတိဘူတမာရီဘူပညာဘူဘုံ၅ပါးရှိငါဆရာခိုင်းလိုက်လို့မယ်ပြင်လဲမပြင်နဲ့ဆိုင်လိုက်တဲ့အချိန်ခါမှာမပြင်ပါနဲ့အဲပြင်မယ်ဆိုလို့ရှိရင်သဘောမဆုံးပါဘူးသဘောကိုလိုက်ကြည့်ပါဒါကြောင့်မို့အခုဝေဒနာပြင်းလာရင်ပြင်းပြင်းကလေးအဲ့ဒီတော့ရှူသွားအဲဝေဒနာပြင်းတယ်မရှူဘဲနဲ့မှိတ်လိုက်မယ်ဆိုရင်ဝေဒနာမခံနိုင်ဘူးအဲ့ဒီတော့ဝေဒနာခံနိုင်ရရှိအောင်ပြင်းပြင်းလေးရှူသွားအခုတော့သဘာဝလေးတယ်တွန်းတဲ့ဟာလေးကိုသိလိုက်ကန္နာလေးသိတောနာလေးသိကန္နာလေးသိတောနာလေးသိကန္နာလေးသိဒါလေးပဲသိပါအဲကြာကြာထိုင်မှများလာတော့တက္ကမကြီးတွေတက္ကကြီးတွေကိုယ်သတ်မဲ့ရုပ်ပေါ်လာနေမယ်ဒါကြောင့်တရားနှလုံးကျင့်ကြံအထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာမေးလိုက်လို့ရှိရင်ဘယ်ရုပ်ကသတ်မလဲလို့မေးလိုက်လို့ရှိရင်ကိုယ်သတ်မဲ့ရုပ်ကိုသိအခုထိုင်နေတဲ့ယောဂီတွေဟာပထဝီဓာတ်ကလည်းသတ်ရှင်းသတ်မယ်အာဘောကသတ်ရှင်းသတ်မယ်တေဇောကသတ်ရှင်းသတ်မယ်ဝါယောသတ်ရှင်းသတ်မယ်ဓာတ်ကြီးလေးပါတစ်ပါးပါသတ်လိမ့်ကနဦးဆောင်တက်လာတဲ့ရုပ်ဟာငါသတ်မယ်လို့တထစ်ချမှတ်ကနဦးဆောင်တက်လာတဲ့ရုပ်ဟာဘယ်ရုပ်ကဦးဆောင်တက်လာမလဲလွယ်လွယ်လေးနဲ့သိပ်ပြီးတော့ညာညာကြည့်မလိုက်ရပါဘူးအခုဟာကနောက်ပိတ်ဆုံးသာသနာအလွယ်ဆုံးနေနဲ့ယထာမရှိဘူးမော်တော်ကားမရှိဘူးလေးရမြဖောကားကိုစီးမယ်အလင်းအမြဝတိပေါ်လုံးမှာအလင်းအမြနေနေသိလို့လွယ်လွယ်လေးနဲ့အတူချုံးမယ်ဝိပဿနာဆိုတာဖြတ်လန်းလာလိုက်အဲဒီတော့စိတ်ကလေးကမပြောင်းပါနဲ့တောနာလေးသိကာနာလေးသိတောနာလေးသိကာနာလေးသိဒါပဲသိအဲသိပါများလာတော့ကြာကြာထိုင်ပါများလာတော့အောက်ကအမာနဲ့ကိုယ်နဲ့တွေ့လိုက်တဲ့အခါဝေဒနာဖြစ်လာလေဝေဒနာသိလိုက်ပြီဆိုလို့ရှိရဲ့အဲဘာလို့သိရမလဲတင်းနာပေါ်လာလို့တင်းနေလို့သွားသိရင်တင်းနေလို့မသိပါနဲ့တောင်းနာပေါ်လာလို့ရှိရင်လည်းတောင်းနေလို့မသိပါနဲ့ထုံနာပေါ်လာလို့ရှိရင်ထုံနေလို့မသိပါနဲ့ကြိုက်တာပေါ်လာရင်ကြိုက်တယ်လို့မသိပါနဲ့ဘာလို့သိရမလဲတဲ့ဝေဒနာပေါ်လာပြီဘုရားဟောထားတဲ့ဝေဒနာနာနဲ့အဲတို့လိုနေနဲ့နေသိအောင်ဘာလို့သိမလဲဝေဒနာတစ်ခုပေါ်လာပြီဝေဒနာတစ်ခုပေါ်လာလို့ရှိရင်ဝေဒနာကိုနာတာမသိဘဲနဲ့ဝေဒနာခန္ဓာကိုသိဝေဒနာခန္ဓာပါလဲတင်းနာပေါ်တော့တင်းတယ်လို့သွားပြီးနာတာသိနာယုံနှစ်ပါးတစ်ခါတည်းဖြစ်နေတဲ့ဥစ္စာအဲ့ဒါခံစားနေတာကိုတင်းတယ်လို့ခံစားနေတာဝေဒနာခံစားတာနာတင်းတယ်လို့မသိပါနဲ့တောင်းနေလို့မသိပါနဲ့တင်းနာပေါ်လာလို့ရှိရင်လည်းအော်နာယုတ်နှစ်ပါးတစ်ခါတည်းဖြစ်နေတာဝေဒနဲ့ခန္ဓာပဲဒါပဲသိကနဦးစိတ်ကလေးကဝေဒနဲ့ခန္ဓာကိုသာသိတာတင်းနာပေါ်လာရင်ဝေဒနဲ့ခန္ဓာပဲသိတောင်းနာပေါ်လာရင်ဝေဒနဲ့ခန္ဓာပဲသိထုံနာပေါ်လာရင်ဝေဒနဲ့ခန္ဓာပဲသိအောင်းနာပေါ်လာရင်ဝေဒနဲ့ခန္ဓာပဲသိပူတာပေါ်လာလဲဝေဒနဲ့ခန္ဓာပဲသိတင်းနေတောင်းနေထုံနေခြင်းနဲ့ပူတယ်လို့ဒီလိုသွားသိရင်ဝေဒနာတဏှာပုံနေပြီဝေဒနာမှာသိတိဖြစ်နေပြီအဲဝေဒနာမှာပင်ညာပါနေတယ်ဝေဒနာကိုတင်ညာလွတ်ရအောင်ဟာကိုတင်းနေတောက်နေထုံနေကျင်းနေအောင်နေလို့တင်ညာလွတ်ပေါ်အောင်ဘာကိုရှိရမှာလဲတဲ့တင်းနာပေါ်လာလို့ရှိရင်ဩရုပ်ဆိုတဲ့သဘောကပေါ်ဓာတ်ရုပ်သဘောပဲနာနဲ့ရုပ်နဲ့တစ်ခါတည်းဖြစ်တင်းနာပေါ်လာတော့တင်းနေလို့သိတယ်နာနာရုပ်နှစ်ပါးတစ်ခါတည်းဖြစ်နေတာဝေဒနာခန္ဓာပဲဒါပဲသိဝေဒနာခန္ဓာဒီတစ်လုံးနဲ့ကိုသိတာနောက်စိတ်ကြောက်ပေးမယ်ဒါကဟုတ်တဲ့ဝေဒနာပေါ်လာလို့ဝေဒနာကိုပေါ်လာမှတင်းနာပေါ်လာရင်တောင်းနာပေါ်လာရင်ဝေဒနာခန္ဓာသာသိဝေဒနာခန္ဓာနာမ်ကိုလိုက်ရတင်းနာကိုမလိုက်ရဘူးအချိုးတရားကိုမလိုက်ရဘူးတင်းနာကိုမလိုက်နဲ့တောင်းနာကိုမလိုက်နဲ့ဝေဒနာခန္ဓာကိုသိပြီးအဆုံးလိုက်အဲ့ဒီဝေဒနာကိုအဆုံးလိုက်လိုက်အဲ့ဝေဒနာပေါ်လာလို့ချင်းအဲ့တော့အတိတ်ကကံပါလာတဲ့ကမ္မထကမ္မထ40ရှိတယ်ကသမထ40ရှိတော့ပဋိကာမနမိတ်ဆိုတော့ပေါ်ရတချို့လည်းပဲစိတ်အာယုံထဲမှာမျက်စိတဲ့မြင်ရတယ်လို့စိတ်ဓာတ်တွေဝါဓာတ်တွေဖြူဓာတ်တွေမဲဓာတ်တွေပြာဓာတ်တွေပရမညာယောင်နေမြာယောင်နေဓာတ်တွေပေါ်လာအသင်းတွေပေါ်လာပြီဆိုလို့ရှိရင်တခုပြီးတခုတခုပြီးတခုအဲ့ဒီဟာဘာလို့ရှိရမလဲတခုပြီးတခုဟာစိတ်နဲ့ဝါတယ်ဖြူတယ်မဲတယ်ပြောင်းလဲနေတဲ့သဘောတရားကိုကြည့်
ိနာကပေါ်တယ်စိနာကပြစ်တယ်နေတာကပေါ်တယ်နေတာကပြစ်တယ်ဖြူတာကပေါ်တယ်ဖြူတာကပြစ်တယ်မဲတာကပေါ်တယ်မဲတာကပြစ်တယ်အဲ့ဒီလိုပေါ်လာပြီဆိုလို့ချင်းအော်ရုပ်ဆိုတဲ့သဘောတရားတွေကတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုပြောင်းလဲနေပါလားလို့စိနေဝါတယ်ဖြူတယ်မဲတယ်လို့ဒီလိုသွားမသိနဲ့အဲ့ဒီလိုသိလိုက်ပြီဆိုရင်ဝေဒနာပင်ညာဟဲ့ဝေဒနာပင်ညာလွတ်ပေါ့ဒုက္ခဝေဒနာကိုလွတ်ပေါ့သိနေဝါရဲဖြူရဲမဲတယ်ဆိုတာအော်တခုပြီးတခုပြောင်းရုပ်ဆိုတဲ့သဘောတရားအသိရောက်ပါပြောင်းလွယ်ခြင်းသဘောတရားလားရှိပါလားဒီလိုသိအသိရောက်ပေါ်လာရင်စိတ်ကရောမြင်တာလည်းတရားပဲအဲမြင်တာဘာကမြင်တာလဲတဲ့စိတ်ကမြင်တာမြင်တာဘာမြင်လဲအသိကိုသွားမြင်တာဖြူလာတဲ့သဘောတရားတွေဖြူလာတဲ့အသိမဲလာတဲ့အသိဝါလာတဲ့အသိနီးလာတဲ့အသိပြာလာတဲ့အသိသိလာတဲ့အသိအဲ့ဒီအသိတွေပေါ်လာတယ်ပေါ်လာပြီဆိုရင်ဖြူတယ်မဲတယ်စိတ်နဲ့ဝါတယ်လို့ဒီလိုမသိနဲ့အဲ့ဒီလိုသိရင်ပြင်းရမရှိရတာယူသွားသိရှိတာကဘာလဲတဲ့အသင်းယုတ်တရားရဲ့ရှိယုတ်ဤသဘောတရားကဘာလဲအသင်းယုတ်ဤသဘောတရားကပြောင်းလဲနေတဲ့သဘောတရားအနတ္တပြောင်းလဲတဲ့သဘောတရားကိုသာသိတိုးတိုးနဲ့ပြီးတာနော်နောက်လဲရှုလဲရှုတတ်ဖို့အဲဝေဒနာပေါ်လာလို့ရှိရင်ဝေဒနာခန္ဓာကိုခံစားမှုသဘောဝေဒနာခန္ဓာကိုသိရမယ်ဝေဒနာပေါ်လာရင်နာရည်ရှိနာရာကြီးကိုမရှုနဲ့ကြိုက်ခါကြီးမရှုနဲ့သံဃာလာစမ်းပြတဲ့ကနားရဲကြိုက်တယ်သိတာအချိုးတရားကြီးတရားကြီးရှုလို့ဒီမှာဒိဋ္ဌိမပြုတ်ဘူးဝေဒနာခန္ဓာကိုရှုမှဒိဋ္ဌိပြုတ်မယ်အဲဝေဒနာခန္ဓာကိုသာရှုဩရုပ်နဲ့နာနဲ့တစ်ထပ်ကြီးဖြစ်လာပါလားတင်းနာပေါ်လာတော့တင်းနေလို့သိတဲ့နာမ်လေးပဲနာရုပ်နှစ်ပါးတစ်ထပ်ကြီးဖြစ်တာခံစားဖို့သဘောဝေဒနာခန္ဓာပဲဒီလိုသိအဲသိနာဝါဒဖြူတာတွေမင်းလာရဲ့ဒါအတိတ်ကကပေါ်လာတယ်အတိတ်ကကိုကအသိရှုလာဒုက္ခပရိပိတာပုဂ္ဂိုလ်အသိရှုလာတယ်အဲ့ဒါတွေတရားပဲအဲအဲ့ဒီလိုပြောင်းလဲတဲ့သဘောတရားတွေကိုသာရှိအသိတွေတစ်ခုပြီးတစ်ခုဘယ်လိုပြောင်းလဲပြီးတော့ပေါ်ပြီးတော့ပြောင်းလဲနေတယ်လို့ဆိုတာကိုရှိအဲဝေဒနာဝေဒနာပေါ်လာရင်ဝေဒနာခန္ဓာကိုရှုအဲဒီကြားထဲမှာသံဌာနာကြီးတွေပေါ်လာတယ်ဖရာတွေပေါ်လာမယ်ယဟန္တာတွေပေါ်လာမယ်ခွေးတွေဝက်တွေနွားတွေကြက်တွေပေါ်လာမယ်ဒီလိုသံဌာနတွေပေါ်လာမယ်ဆိုလို့ရှိရဲ့ဘာကိုနှလုံးသွင်းရမလဲဩအတုပကြီးပဲအယုစုကြီးပဲခွေးပဲဝက်ပဲနွားပဲယဟန္တာပဲဖရားပဲဆိုတာပြည့်ညက်ကြီးပဲငင်းနေတဲ့ဥစ္စာအတုပတရားကြီးပုတ်ရမယ်တရားအယုကြရမယ်တရားပါလားဆိုအတုပနှလုံးသွင်းလိုက်သံဌာနတွေပေါ်လာရင်အတုပနှလုံးသွင်းဖို့ဒါရှုဖို့ရှုနည်းတွေပေးတာသံဌာနတွေပေါ်လာရင်ရှုဖို့ရှုနည်းအသိဉာဏ်ပေါ်လာရင်ရှုဖို့ရှုနေဝေဒနာတွေပေါ်လာရင်ရှုဖို့ရှုနေသုံးဌာနပေးတယ်ဝေဒနာတွေပေါ်လာလို့ရှင်တင်းတာပေါ်လာလို့ရှင်တင်းတယ်လို့သိတယ်နာမလားသိညာလိုက်နာယုတ်နှစ်ပါးတစ်ခါကြည့်ဖြစ်နေတာဝေဒနာခန္ဓာပဲလို့သာသိဝေဒနာခန္ဓာကိုသာသိအသိဉာဏ်ပေါ်လာလို့ရှင်တစ်ခုပြီးတစ်ခုပြောင်းလဲတဲ့သဘောလေးကိုကြည့်ဩအသိဉာဏ်ရုပ်ဤသဘောတရားဟာသူ့သဘောကဘာလဲပြောင်းလဲနေပါလားဒီလိုကြည့်ဘယ်လိုပြောင်းလဲနေသလဲဆိုတာသဘောကိုလိုက်ကြည့်။ရေကြီးတောတောင်သဘောတရားတွေပေါ်လာတယ်။ကိုယ်တသောပေါ်လာတယ်ပြောင်းသွားတဲ့သဘောတရားကိုကြည့်အသိနေ။ပြောင်းလဲတဲ့သဘောတရားကိုသာကြည့်။အဲ့ဒါပါလေတဲ့အဲ့ဒီပေါ်အမြင်ပေါ်မှာဒိဋ္ဌိပြုတ်အောင်လို့အဲဝေဒနာပေါ်မှာဒိဋ္ဌိပြုတ်အောင်လို့သံဌာနပေါ်မှာဒိဋ္ဌိပြုတ်အောင်လို့အဲဒိဋ္ဌိပြုတ်အောင်ပေးနေတာ။ဝေဒနာကိုနာတာကြီးကိုရှုရင်ဒိဋ္ဌိ။ကြိုက်တာကြီးကိုရှုရင်ဒိဋ္ဌိ။ပူရာကြီးကိုပူတယ်ပူတယ်ပူတယ်လို့ဆိုရင်ဒိဋ္ဌိကြိုက်တယ်ကြိုက်တယ်လို့ဆိုရင်ဒိဋ္ဌိဘာလို့ရှုရမလဲ။ဩရုပ်နဲ့နာနဲ့တစ်ခါတည်းဖြစ်နေတဲ့ဥစ္စာဝေဒနာခန္ဓာပဲနာမ်ကိုရှုဝေဒနာခန္ဓာနာမ်နာမ်ကိုသာရှုတာအကျိုးတရားတွေပူတယ်အေးတယ်လှုပ်တယ်ရွတယ်ဆိုတဲ့အကျိုးတရားတွေချုပ်ကုန်နေတာဝေဒနာခန္ဓာသာရှုပါအသိနေပေါ်လာမယ်တဲ့အသိနေပေါ်လာပြီဆိုလို့ရှိရင်ဘယ်လိုပေါ်လဲဘယ်လိုပြောင်းလဲတယ်ဆိုတာကိုကြည့်ပြောင်းလဲတဲ့သဘောကိုကြည့်တခုပြီးတခုစိန်တာကပေါ်စိန်တာကပြက်နေတာပေါ်နေတာကပြက်ဖြူတာပေါ်ဖြူတာပြက်ဝါတာပေါ်ဝါတာပြက်မဲတာပေါ်မဲတာပြက်တခုပြီးတခုပြက်လိုက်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 ဆိုတာအဲ့ဒါပြောင်းလဲနေတဲ့သဘောတရားလေအဲ့ဒီပြောင်းလဲတဲ့သဘောတရားကိုတရားရှုအဲ့ဒါဒုက္ခပရိဒိတာပုဂ္ဂိုလ်ဝေဒနာတွေပေါ်လို့ဝေဒနာခန္ဓာကိုရှုတဲ့ပုဂ္ဂိုလ်ကဒုက္ခပရိဒိတာပုဂ္ဂိုလ်ဒုက္ခပရိဒိတာဒုက္ခပရိဒိတာပုဂ္ဂိုလ်ရှိနံကပ္ပထရှုလာတဲ့ပုဂ္ဂိုလ်ရှိအသိကမ္မထရှုလာတဲ့ပုဂ္ဂိုလ်ရှိအတုဘကမ္မထာရှုလာတဲ့ပုံကိုရှိတယ်။အခုတရားနှလုံးကိုအာနာပါနသတိကိုယူလိုက်တယ်။တောနာလေးသည်၊ကာနာလေးသည်၊တောနာလေးသည်၊ကာနာလေးသည်၊တောနာလေးသည်၊ကာနာလေးသည်ဒါလေးပဲသိတယ်။တောချသူ့ဟာသူပေါ်လာတယ်။ပြစ္ဆုတ်ပါပေါ်လာတဲ့တရားကိုတရားပဲလားမှ။အဲ
အတိတ်ကရှင်းလာတာအခုလည်းတရားတော်မှာပြအတိတ်ကရှင်းလို့အခုရှင်းတာအတိတ်ကမှမရှင်းလို့ရှင်းအခုဘယ်တော့မှမရှင်းဘူးရှင်းတဲ့ပုံကအယုလို့တော့ပြောသေးတယ်အဲအတိတ်ကရှင်းလို့အခုရှင်းတဲ့ပုံကလည်းအလောင်းကြီးတွေဘာလောင်းကြီးတွေလဲတဲ့ရဟန္တာလောင်းကြီးတွေအနာဂတ်လောင်းကြီးတွေတရားတော်လောင်းကြီးတွေသောတာပန်လောင်းကြီးတွေမကျင့်တဲ့ပုဂ္ဂိုလ်ကတော့လောင်းမလားတဲ့ဘယ်တော့မှမလောင်းဘူးကျင့်မှမကျင့်ပဲတဲ့အခုကျင့်တဲ့ပုဂ္ဂိုလ်ကအရိယာတွေအလောင်းကြီးတွေမကျင့်တဲ့ပုဂ္ဂိုလ်တွေကအလောင်းဆိုတာပဲမလောက်ပါမလို့ပဲနဲ့ဘယ်ကလာလောင်းအဲအခုကျင့်တဲ့ပုဂ္ဂိုလ်ကအလောင်းလာမှကျင့်ရင်ရမယ်အခုဟာဒိဋ္ဌိပြုတ်အောင်လို့ပေးတာနော်စိတ်ကလေးကဘယ်ပေါ်ကလဲတဲ့မရှိတဲ့ပုံမှာပယ်လိုက်ပြီးရှိတဲ့ပုံမှာသိအောင်လို့ဒိဋ္ဌိပြုတ်အောင်လို့အခုတရားတော်မှာများပေးနေတာအဲ့တော့ဝေဒနာတစ်ခုပေါ်လာတယ်တဲ့ပထဝီဓာတ်အာဘောဓာတ်တေဇောဓာတ်ဝါယောဓာတ်ဓာတ်ကြီးလေးပါရှိကနဦးပေါ်လာတဲ့ဓာတ်ကိုသိကနဦးပေါ်လာတဲ့ဓာတ်ဟာအခုလာရောက်ထိုင်းနေတဲ့ဒကာဒကမတွေပထဝီဓာတ်ကသမ်းမဲ့ပုဂ္ဂိုလ်ပါမယ်အာဘောဓာတ်ကသမ်းမဲ့ပုဂ္ဂိုလ်ပါမယ်တေဇောဓာတ်ကသမ်းမဲ့ပုဂ္ဂိုလ်ပါမယ်ဝါယောဓာတ်ကသမ်းမဲ့ပုဂ္ဂိုလ်ပါမယ်ဓာတ်ကြီးလေးပါတဘာဝသတိဒီဓာတ်ကြီးလေးပါတဘာဝသတ်မယ်ဆိုလို့ရှိရင်ပထဝီဓာတ်ကသမ်းမဲ့ပုဂ္ဂိုလ်ကြတော့တင်လာမယ်တောင်းလာမယ်ထုံလာမယ်ကျင်လာမယ်အောက်လာမယ်ကိုက်လာမယ်အဲ့ဒါပထဝီဓာတ်ကသမ်းအာဘောဓာတ်ကသမ်းမဲ့ပုဂ္ဂိုလ်တော့အခုအာနာပါနသတိကိုယူလိုက်တဲ့အချိန်ကရင်နဲ့နှောင်းနဲ့ကြက်တက်လာလိမ့်ကြက်တက်လာပြီးတော့ကြက်တဲ့သဘောကြက်တဲ့လာပြီးဆိုဝေဒနာကြက်တဲ့သဘောဆိုရင်ဩကြက်တာပေါ်လာတော့ကြက်တယ်လို့သိတယ်နာမည်နာယုနပတ်တထတိဖြစ်တာဝေဒနဲ့ခန္ဓာသာရှိတယ်ကြက်တယ်လို့များပေါ်မသိလိုက်တာကြက်တယ်လို့သိရင်ပြညာမရှိတဲ့တရားကြီးပေါ်သိလိုက်အဲကြက်တဲ့သဘောဘယ်လိုပါသိနာလားသိနာငုံလိုက်အဲအာဘောကသမ်းမဲ့ပုဂ္ဂိုလ်တေဇောကသမ်းမဲ့ပုဂ္ဂိုလ်ကြတော့ကနဦးဆရာကြီးထိုင်းလာတော့အောက်ကအမားနဲ့ကိုနဲ့တွေ့လိုက်တဲ့အချိန်ကဝေဒနာဖြစ်လာတော့ပူးလာတယ်အေးကျင်လည်းရေခဲတော့ပြီလို့အေးလာတယ်အေးလာပြီဆိုလို့ရှိရင်ပူလာပြီဆိုလို့ရှိရင်အော်အေးတယ်လို့သိတယ်နာပူတယ်လို့သိတယ်နာနာယုနှစ်ပါးတစ်သတိဖြစ်နေတဲ့ဥစ္စာဝေဒနဲ့ခန္ဓာပဲဝေဒနဲ့ခန္ဓာသာသိဝေဒနာကိုဝေဒနဲ့ခန္ဓာသိအဲ့ဒါတေသောကသာမဲ့ပုဂ္ဂိုလ်ကနဦးဦးဆောင်တက်လာတဲ့ဟာကိုယ်သာပါလေဖြတ်တရားမဲ့ပုဂ္ဂိုလ်လေလေဖြတ်တရားမဲ့ပုဂ္ဂိုလ်လေရင်းနဲ့ရင်းရင်းနဲ့တုံလောက်လာတယ်ခေါင်းတွေလည်းမိုးလာတယ်လက်တွေချီနေတော့ကလှုပ်ရှားလာတယ်။အော်ငါသိလို့ရှိရင်လေဖြတ်သေးရမယ်လို့တခိစ္ဆာမ။အဲ့တော့ကျင်းညာအထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာကိုယ်သမဲ့ရုပ်ကိုသိရတယ်။ဒါကြောင့်မလို့စူးစမ်းပြီးတော့ဖျားမှားတဲ့အတိုက်ဟာကိုနင်လားငါလားပြင်လည်းမပြင်နဲ့။အဲဝေဒနာတစ်ခုပေါ်လာရင်နားလည်းမသိပဲနဲ့ရုပ်ရုပ်နဲ့နာနဲ့တစ်ခါတည်းဖြစ်နေတာ။တင်းနာပေါ်တော့တင်းတယ်လို့သိတယ်နာ။နာနုနှစ်ပါးတစ်ခါတည်းဖြစ်နေတဲ့ဥစ္စာဝေဒနဲ့ခန္ဓာပဲရှိဝေဒနဲ့ခန္ဓာကိုသိပြီးတော့အော်ဒါဝေဒနဲ့ခန္ဓာပဲဆိုဝေဒနဲ့ခန္ဓာပါလားဝေဒနဲ့ခန္ဓာပါလားဆိုပြီးတော့အဆုံးလိုက်ကြည့်လိုက်နောက်ကြတော့တင်းနာပေါ်လဲဝေဒနဲ့ခန္ဓာတောက်နာပေါ်လဲဝေဒနဲ့ခန္ဓာထုံနာပေါ်လဲဝေဒနဲ့ခန္ဓာအောက်နာပေါ်လဲဝေဒနဲ့ခန္ဓာကြက်ထားပေါ်လဲဝေဒနဲ့ခန္ဓာအဲပူတာပေါ်လဲဝေဒနဲ့ခန္ဓာအေးတာပေါ်လဲဝေဒနဲ့ခန္ဓာနာမ်ကိုလိုက်ရဝေဒနာတစ်ခုဖြစ်လာရင်ဝေဒနဲ့ခန္ဓာကိုလိုက်နာမ်ကိုလိုက်ပါအသင်းတွေပေါ်လာလို့ရှိရင်သိညာတွေဝါဒါတွေဖြူတာတွေမဲတာတွေဗရမယောင်တွေရေညေတောတောင်သမုတ်တရားတွေဒါတွေစိတ်ခက်မြင်လာတယ်စိတ်အမြင်သဘောအမြင်ပရမအမြင်တွေပရမမြင်တာလိုက်ပြီးသိညာကနေထားလို့ရေတွေပဲတောတွေပဲတောင်တွေပဲဆိုသိညာနေထားအလိမ့်မခံနဲ့ဩမြင်လာမြတ်ဟာအသင်းရုပ်တွေပါလားမဲတာလည်းအသင်းရုပ်ဖြူတာလည်းအသင်းရုပ်ဝါဒါလည်းအသင်းရုပ်ဗရမယောင်လည်းအသင်းရုပ်သူသဘောသူဆောင်းနေကြအဲ့ဒီသူတော်သူစောင်းနေတဲ့ရုပ်ပါကိုဘယ်လိုပြောင်းလဲနေသလဲတခုပြီးတခုပြောင်းလဲတဲ့သဘောတရားကိုကြည့်အသင်းနေပေါ်လိုက်ဘယ်လိုပြောင်းလဲသလဲအတိတ်ကအာရုပကမ္မထာရှုလာတဲ့ပုံပေါ်ကြတော့စိတ်အာယုံထဲမှာအယုံစုကြီးပြီးပေါ်လာမယ်တပိုင်းတကြီးပေါ်လာမယ်ဆယ်ရက်ဆန်ငါးရက်ထားတဲ့မသားကြီးလိုပေါ်လာမယ်အဲပေါ်လာမယ်အဲ့ဒီလိုပေါ်လာပြီဆိုရင်အာရုပသဘောတရားကိုဘယ်လိုပြက်တယ်လဲဆိုတာသူသဘောကိုကြည့်အာရုပဘယ်လိုပြက်သွားတယ်လဲအယုံကြီးကဘယ်လိုဖြစ်သွားလဲအယုံစုကြီးပေါ်လာရင်အယုံစုကြီးကဘယ်လိုဖြစ်သွားလဲကြည့်သဘောအယုံစုကြီးကခေါင်းကြီးပြုတ်ကျသွားမယ်လက်ကြီးပြုတ်ကျသွားမယ်အဲ့ဒါပြောင်းလဲနေတယ်အတုပါအတုပါရဲ့သဘောတရားကလည်းတစ်ခုပြီးတစ်ခုပြောင်းလဲပြည့်နေတာရေမြေတောတောင်သမုတ်တရားပေါ်လာတယ်ပေါ်လာပြန်တော့လဲတဲ့အဲရေပဲတောပဲတောင်ပဲလို့ဒီလိုမသားမှန်းနဲ့ပြောင်းလဲတဲ့သဘောတရားတွေကြီးအော်တခုပြီးတခုပြောင်းလဲတာပါလားတောလေတောင်ရဲ့အဲရေရဲ့မရှိပါလားပြောင်းလဲတဲ့အသင်းသဘောတရားအသင်းရောပါပြောင်းလဲနေပါလားဆိုပြောင်းလဲတဲ့ကပြောင်းလဲတဲ့သဘောတရားလေးဒါသိသံဌာဏတွေပေါ်လာပြီဆိုရင်အတုပနှလုံးသွင်းလိုက်ဖယားကြီးတွေပေါ်လာမယ်အဲဓကမတွေပေါ်လာမယ်
တ်တွေပေါ်လာမယ်အဲယဟန္တာတွေပေါ်လာမယ်ဒါတွေပေါ်လာမယ်ဆိုလို့ရှိရင်ဩအတုဝတရားတွေပဲအဲဖယားပဲယဟန္တာပဲတဂမပဲတဂါပဲဆိုတာမရှိတဲ့တရားပဲအတုဝအယုစုကြီးတွေပဲပုတ်ရမယ်တရားပြည့်ရမယ်တရားဆိုတာအဲ့ဒါမပြောက်စီနေတော့အဲ့ဒါကိုနှလုံးသွင်းပြီးတော့အတုဝလက္ခဏာပေါ်လာတယ်အတုဝကျွတော့အသိဉာဏ်ကြတော့ပြောင်းလဲတဲ့သဘောကိုရှုသံဌာဏပေါ်လာတော့အတုဝလက္ခဏာရှုဝေဒနာပေါ်လာတော့ဝေဒနာခန္ဓာရှုအဲ့ဒါဖယားပေးတဲ့အတိုင်းပေးတာဒီအတိုင်းပေးလိုက်လို့ရှင်ယောနိသောမနတိကာရမှန်တော့နှလုံးသွင်းရင်ပေါ်တာတော့တဲမကြဘူးပေါ်တာမှတည်သွားလိမ့်မယ်ဝေဒနာခံစားလာရရင်ပြင်းပြင်းလေးရှုသွားညမညာပါနဲ့သန္တရာလာသန်းတဲ့တဲကခန္ဓာကြီးညာလာအဲဘုရားကဟောထားတဲ့အနတ္တမပိုင်တဲ့တရားတဲ့အစိုးမရတဲ့တရားတဲ့အနတ္တတရားတဲ့အဲသူသဘောနဲ့သူပေါ်လာတာအဲကနဥစိတ်ကလေးကအာနာပါနတတိကိုယူလိုက်တဲ့တောနဲ့ကာနဲ့တောနဲ့ကာနာတောနာကာနာဒါသိတော့ကြပေါ်လာတာသူသဘောနဲ့သူပေါ်လာသူသဘောနဲ့သူပေါ်လာတဲ့ဥစ္စာကိုအဲမတင်းနဲ့လို့လည်းတောင်းမှလို့မရဘူးမထုံနဲ့မကျင်းနဲ့မအောင့်နဲ့မကိုက်နဲ့လို့လည်းတောင်းမှလို့မရဘူးသူသဘောနဲ့သူပေါ်လာတာကိုယ်ကနှုတ်ယူတဲ့တရားမဟုတ်အဲအဲ့တော့ဒီရုပ်နဲ့ဒီနာဖြစ်လာလို့ရှိရဲ့အသိရှုဖို့သံဌာဏရှုဖို့ဝေဒနာရှုဖို့သုံးဌာဏပေးတာရှုတတ်အောင်ဒုက္ခပရိပဒါပုဂ္ဂိုလ်ဒုက္ခပရိပဒါပုဂ္ဂိုလ်ဒုက္ခပရိပဒါပုဂ္ဂိုလ်ကြပြီဆိုလို့ရှိရဲ့အသိနေပေါ်လာတယ်အသိပေါ်လာနေပြီသောတာပန်တည်မယ်အဲအသိပေါ်လာနေပြီအနတ္တမြင်မယ်အသိနေကိုပြောင်းလဲတဲ့သဘောတရားလေးကိုကြည့်ဘယ်လိုတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုပြောင်းလဲနေသလဲ။ဩရုပ်ဆိုတဲ့သဘောတရားဟာပြောင်းလဲနေပါလား။အာနာဆိုတဲ့သဘောတရားခံစားမှုဟာဝေဒနဲ့ခန္ဓာပဲ။ဝေဒနဲ့ခန္ဓာပဲလို့ဒါသိသိတာ။သံဌာဏကြီးတွေပေါ်လာတော့အတုပါကိုနှလုံးသွင်းအော်ဒါကြီးကမိမပဲယောက်ျားပဲဖယားပဲကူပဲဘုန်းကြီးပဲယသိပဲမဟုတ်ပါလားအယုစုကြီးတွေပဲအာသုဘကြီးတွေပဲပုတ်ရမယ်တရားပဲအနှစ်သာရမရှိတဲ့တရားပဲစိတ်ထဲကနေပြီးနှလုံးသွင်းလိုက်မမှတ်နဲ့မှတ်နေရပြည့်ညက်ကြီးဖြစ်နေဦးမယ်သဘောလေးကိုကြည့်အာသုဘသဘောလေးကိုနှလုံးသွင်းလိုက်စိတ်ကသဘောကိုလိုက်ပါမမှတ်နဲ့ဝေဒနာပေါ်လာလို့ရှင်ဝစိတ်နဲ့လည်းခန္ဓာကိုကြည့်အဲဝေဒနာမဖြစ်ခင်ကိုအဲတောနဲ့ကံနဲ့ရှုခြင်းရှုတောနဲ့ကံနဲ့မရှုလို့ရှိရဲ့ဩခန္ဓာကိုယ်ကြီးစိတ်နဲ့ကြည့်မျက်စိနဲ့မကြည့်နဲ့စိတ်နဲ့ကြည့်ရင်မြင်လာလိမ့်ဩဒါကြီးကငါကိုမိမပဲယောက်ျားပဲမဟုတ်ပါလားလက်ချီကိုမဟုတ်ပါလားပို့ရမှာပါလားအယုစုကြီးပါလားအတုပါကြီးထိုင်နေတယ်အတုပါကြီးပါလားစိတ်နဲ့ကြည့်သာမြင်လာလိမ့်ခန္ဓာကိုယ်စိတ်နဲ့ကြည့်မှမြင်မှာမျက်စိနဲ့ကြည့်လို့မမြင်ဘူးအဲသိတာတွေဝါတာတွေဖြူတာတွေမြင်လာလို့ရှိရင်လည်းပဲပြောင်းလဲတဲ့သဘောတရားကိုကြည့်ဘယ်လိုပြောင်းလဲသလဲဆိုတာပြောင်းလဲတဲ့သဘောကိုလားကြည့်ဝေဒနာပေါ်လာလို့ရှိရင်နာနဲ့ယုတ်နဲ့တစ်ခါတည်းဖြစ်နေတဲ့ဥစ္စာဝေဒနဲ့ခန္ဓာကိုလားသိဝေဒနဲ့ခန္ဓာမသိဘဲနဲ့တင်းလိုက်တာတင်းတာကြီးပေါ်လို့တင်းတာကြီးရှုနေရင်ဒိဋ္ဌိကြီးဝေဒနာပေါ်မှာတဏှာဆင်းဒုက္ခပေါ်မှာဒုက္ခဆင်းတဏှာပေါ်တဏှာထဆင်းပူတာပေါ်လာလို့ပူတယ်လို့များပြောမသိနဲ့ကြိုက်တာပေါ်လာရင်ကြိုက်တယ်လို့များပြောမသိနဲ့ကျင်းရင်ကျင်တယ်လို့ပြောမသိနဲ့အေးရင်အေးတယ်လို့မသိနဲ့လှုပ်ရင်လှုပ်တယ်လို့မသိနဲ့ဩရုပ်နဲ့နာနဲ့တစ်ခါတည်းဖြစ်နေတာဝေဒနဲ့ခန္ဓာပဲခန္ဓာကိုသိဝေဒနဲ့ခန္ဓာသိမှဝေဒနဲ့ခန္ဓာမသိဘဲနဲ့ပူတယ်ပူတယ်ကြိုက်တယ်ထုံတယ်ကျင်တယ်သိလို့ရှိရင်ဝေဒနာတဏှာကိုကုန်ပြီစိတ်တသင်္ခါရဖြစ်ကုန်ပြီဝရณะခန္ဓာဝရณะတစ်ခုပေါ်လာရင်ဝရณะခန္ဓာလားသိတာတင်လာလဲဝရณะခန္ဓာတောင်းလာလဲဝရณะခန္ဓာထုံလာတာလဲဝရณะခန္ဓာကျင်လာလဲဝရณะခန္ဓာဒါပဲသိတာတင်းနဲ့တောင်းနဲ့ကျင်တယ်ကိုမသိနဲ့ဝရณะခန္ဓာလားသိတာဒါတကားတကားများစိတ်ပြောင်းပေးတာအဲအခုကအကုသိုလ်စိတ်နဲ့ကုသိုလ်စိတ်နဲ့ပြောင်းပေးတာရှိတယ်ပြစ္ဆုတ်ပါရှိတာကဝရณะခန္ဓာပဲရှိတယ်နာမဲရှိတယ်တင်းနဲ့တောင်းနဲ့ထုံတယ်လို့များကောမသိနဲ့တင်းနဲ့တောက်နဲ့ထုံနဲ့ဆိုတာကလူတိုင်းသိတာခလေးလေးနဲ့သိတယ်
အဲ့ဒီအသိမျိုးကိုမသိပါနဲ့ပြစ္ဆုတ်ပါခံစားမှုသဘောဝေဒနဲ့ခန္ဓာကိုယ်သာသိအသင်းတွေပေါ်လာလို့ရှိရင်လည်းပဲအာဝင်နေတယ်သိနေတာပဲဖြူတာပဲနေတာပဲလို့မသိနဲ့အဲ့ဒီလိုသိရင်စိတ်ကလေးများများပျောက်ပြက်အဲသိနေဝါတဲ့ဖြူတယ်မရှိတဲ့တရားပဲအသင်းဆိုတာရုပ်တရားသက်သက်ကြီးပျောက်လွဲနေပါလားတခုပိတခုပျောက်လွဲတဲ့သဘောတရားသာရှိပါလားလို့အဲ့ဒီလိုရှုပျောက်လွဲတဲ့သဘောတရားပဲရှိတယ်လံဌာနတွေပေါ်လာရင်အတုပလက္ခဏာကိုရှုအော်ပုတ်ရမယ်တရားပဲပွားရမယ်တရားပဲအယုတ်စုကြီးပါလားဝေဒနာခံစားရရင်ပြင်းပြင်းနဲ့ရှုသွားအဲဝေဒနာဖြစ်လာလို့ရှိရင်နှာသီးပြားလေးပေါ်စိတ်ကထွက်မသိဝေမသိထွက်မသိစိတ်ကလေးပျောက်လိုက်ဝေဒနာသိနေလို့ရှိရင်နှာသီးပြားမသိဘူးဒီနာဟာဘဲမှမသွားဘူးအဲဝေဒနာသိနေလို့ရှိရင်မခံနိုင်မရနိုင်ဘူးဆိုရင်နှာသီးပြားစိတ်ကလေးပျောက်ပေးပါပြင်းပြင်းလေးရှုတော့အဲ့ဒီကြတော့မိတ်မရှုနဲ့မိတ်ရှုလိုက်လို့ရှိရင်ဝေဒနာမခံနိုင်မဲဖြစ်သွားမယ်ပြင်းပြင်းလေးရှုသွားတရားပဲတရားဝရိယတတိသမာဓိပညာဘုံ၅ပါးလက်ကြိုက်ထားပါတရားဆိုတာငါဆရာခိုင်းနေလို့ပဲအယုတ်ကြီးကြီးခါလူသိရင်သိမသိတရားရဆိုတာအဲ့ဒါတရားပဲဝရိယရဲ့နာမ်ကလေးအပြင်ဘက်ထွက်သွားမှဆိုလို့ထိမ့်သိတောက်လျှောက်ထားတာဝရိယရဲ့တတိရဲ့ဝေဒနာတစ်ခုပေါ်လာတယ်တင်းနေတောက်နေထုံနေကျင်းနေအောက်နေအိုက်တယ်ပေါ်လာတယ်အဲ့ဒီလိုတင်းနေထုံနေကျင်းနေကြိုက်တယ်လို့သိရမှဆိုလို့နာယုနှစ်ပါးတစ်ထပ်ပြီးဖြစ်တာဝေဒနဲ့ခန္ဓာကိုသိလိုက်တာအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးကိုတင်ထားရဲ့အဲကုသိုလ်စိတ်တင်ထားတယ်တင်းနေလို့မသိနဲ့တင်းနေလို့သိတာအကုသိုလ်စိတ်ထုံတယ်လို့သိလိုက်ရင်အကုသို့သိမရှိတဲ့တရားကိုသိတာရှိတဲ့တရားကပြစ္ဆုတ်ပါဝေဒနဲ့ခန္ဓာပဲရှိတယ်အဲ့ဒီဝေဒနဲ့ခန္ဓာကိုစိတ်ကလေးတင်ထားလိုက်ဝေဒနာဘောဟုတ်အဲ့ဒါပါလဲတတိသရာဘောဆိုတာအယုတ်ကြီးကြီးရေခဲအကြီးခန့်ခါငါဆရာခိုင်းနေလို့မယ်ဆိုတာသလားဝရိယဆိုတဲ့ဥစ္စာနံလေးအပြင်ဘက်မထွက်အောင်ထိမ့်သိမ့်ဆောက်ချောက်ပြီးမသွားနဲ့ဆိုပြီးတော့တခါတည်းထိမ့်သိမ့်ထားဝရိယစိတ်တတိဆိုတာအကုသို့စိတ်ကနေပြီးကုသို့စိတ်တင်ကြဝေဒနာတစ်ခုပေါ်ပါသမာဓိရဲ့ဝေဒနာခန္ဓာကိုတိအောင်ရှုရတာပညာဆိုတာပါလေတဲ့အကုသိုလ်စိတ်တွေချုပ်ကုန်ပြီစေတသိက်တွေချုပ်ကုန်ပြီသိပြီအပင်လေးပါမသွားတော့ဘူးဆိုတော့သိဝေဒနာခန္ဓာမဲ့စိတ်ကိုသာသိဘာပဲပေါ်ပေါ်ဝေဒနာခန္ဓာပဲသိအသိတွေပေါ်လာလို့ရှိရင်စိတ်ဓာတ်တွေဝါဓာတ်တွေဖြူဓာတ်တွေမဲဓာတ်တွေပရမညာယောင်နေမြာယောင်နေလိုက်ပြီးတော့တင်ညာမပေးနဲ့တင်ညာပေးနေလေဆိုရင်စိတ်တသင်္ခါရဖြစ်မယ်တင်ညာမပေးနဲ့အော်ရုပ်ဆိုတဲ့သဘောတရားတွေဟာအသေးရုပ်သဘောတရားတွေဟာတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုပြောင်းလဲခြင်းသဘာဝလားရှိပါလားကိုင်တွယ်လူလည်းမရဘူးသဘောတရားတွေအသင်းဟာသဘောလေးပဲရှိတယ်အဲ့ဒီသဘောလေးကိုပြောင်းလဲတဲ့သဘောလေးကိုကြည့်ပြောင်းလဲတဲ့သဘောကြည့်လိုက်ပြီးရုပ်သဘောတွေ့သွားပြီးရုပ်အနတ္တစိတ်နဲ့ဝါတယ်ဆိုတာကဘာလဲပြည့်ညက်တယ်မရှိတဲ့တရားကိုသွားသိလိုက်စိတ်နဲ့ဖြူတယ်နေတယ်ပြားတယ်မဲတယ်ညိုတယ်မှောင်တယ်ဆိုတာဒါမရှိတဲ့တရားစိတ်တာသင်္ခါရတွေဖြစ်ကုန်အဲ့ဒီပေါ်မှာစေတသိက်ချုပ်အောင်လို့ပြောင်းလဲတဲ့သဘောတရားလေးသာသိလိုက်ဘယ်လိုပြောင်းလဲတယ်လဲဆိုတာပြောင်းလဲတဲ့သဘောလေးကိုလိုက်ကြည့်တခုပြီးတခုတခုပြီးတခုတခုပြီးတခုပြောင်းလဲနေလိမ့်မယ်အသိနေရတယ်သံဌာနတွေပေါ်လာလို့ရှိရင်သံဌာနတွေကိုအတုပတင်ရှုလိုက်ဩဒါကြီးအတုပကြီးပဲအဲမိမကောင်ယောက်ျားကောင်ဆိုတာမရှိတဲ့တရားကြီးပဲခန္ဓာကိုယ်လည်းဆင်းခြင်းဝေဒနာတွေကသူ့အသူဖြစ်နေတာနှလုံးသွင်းမှန်းနေပါသေးဝေဒနာမဖြစ်ခင်ကိုခန္ဓာကိုယ်စိတ်နဲ့ကြည့်ရှူတာသူ့အသူရှူနေစိတ်နဲ့တွင်ရောနေသောမနတိကာရတဲ့။အော်ငါအခုထိုင်တာမိမလည်းမဟုတ်ယောက်ျားလည်းမဟုတ်အသုဘကြီးပဲအနှစ်သာရမရှိဘူးဒီပေါ်ဥသိနေတာကဝေဒနာတင်ညာသင်္ခါရဝိညာဏနာခန္ဓာလေးပါဥသိနေသေးလို့ပါလားနာခန္ဓာလေးပါမရှိတော့ဘူးတဲ့ဝေဒနာမရှိလို့ရှိရင်တင်ညာမရှိတင်ညာမရှိလို့ရှိရင်ပြုပြင်ပေးတဲ့သင်္ခါရကမရှိဝိညာဏခံစားမှုမရှိနာခန္ဓာလေးပါပြတ်သွားပြီဆိုဒါကြ၃ရက်လောက်ကြာရင်ပေါ်ရပါပါလားကိုယ်ခန္ဓာကိုဆင်းခြင်းပုတ်ရမယ်တရားကြီးပဲပုတ်ပြီးအယိုးကြရမယ်တရားကြီးပဲအနှစ်သာရမရှိတဲ့တရားကြီးပါလားအယိုးစုကြီးပဲမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ပါလားဒီပေါ်ဥသိနေတာကဝေဒနာ၄နာနဲ့ရုပ်
उसी ने नाने यो उसी ने रे औसा को दाजी अ मिए ने दा मैमा गाओ जाओ जा गाओ सो रे औसा मसी ने दिया ए चाची जादा अरी वेदना री फिट ला रे छिन का ngà bè su bè mấy mà bè giao cha bè chỉ là miến đi là già đã già ăn được bà gì vậy? Bố mẹ thì ai yêu thương gì? Hả? Ngà bè su bè su là mấy sinh thì ai gì? Mấy mà bè giao cha bè su là về là nào đi bỏ là để trên cao cho là chi? Tên này thì phải lưu chi rồi này. Tên này thì mấy mà chi rồi là giao cha chi rồi là về là nào bè tuổi đi? Về là nào su là nào? Nào mấy tuổi đi? Hả? Thôn là để theo chi ra? Bà chi là mấy mà chi rồi là giao cha chi rồi là ना रे तू बे ला रहा रो वेदना बे ना में တွေ့ ली काय के थे ชา ची दा मैमा တွေ့ दला यौचा တွေ့ दला ngà ची दला वेदना बे ना में တွေ့ ली मे ऑ ला रे थे ओ ชา ची जा दा मैमा တွေ့ दला यौचा တွေ့ दला ngà ची दला वेदना ना में တွေ့ ली मे काय के थे ओ ngà ची दला मैमा ची दला यौचा ची दला वेदना ना में တွေ့ ली मेပူလာတဲ့အထဲရှားကြည့်ကြသောမိမတွေ့သလားယောက်ျားတွေ့သလားဝေဒနာနာမည်တွေ့လိမ့်မယ်အေးလာတဲ့အထဲရှားကြည့်ကြသောမိမရှိသလားယောက်ျားရှိသလားသဘောတရားပဲဝေဒနာသဘောတရားနဲ့သိဖို့သဘောတရားလေးဒါပဲရှိဘာမှမရှိဘူး깟တွေ့လို့လည်းမရဘူးဝေဒနာ깟လို့လည်းမရဘူးပူတယ်ဆိုတာပူတာပြသားဆိုလို့ပြနိုင်လား깟လာရင်깟တယ်လို့ပြသားရလား깟တွေ့လို့လည်းမရဘူးသဘောတရားလေးဒီသဘောတရားကလည်းပါလေဝေဒနာဒီနာနာမ်ကိုသာသိတာအဲ့တော့ဒီယုံနဲ့ဒီနာဟာဖြစ်လာပြီဆိုလို့ရှိရင်ဒုက္ခကြီးပြမဖြစ်ဘဲနဲ့ပေါင်းနေရဘယ်လိုပေါင်းနေရလဲတဲ့မတင်းရင်ပဲတင်းမတင်းရမတင်းရင်ပဲတင်းလာတယ်ဒီမတင်းရတင်းလာခြင်းနဲ့ပေါင်းနေရကြိုက်လာပြန်တော့ရကြိုက်ထားခြင်းနဲ့ပေါင်းရကြက်လာပြန်တော့ကြက်ထားကြီးနဲ့ပေါင်းပါပူလာပြန်တော့ပူလာကြီးနဲ့ပေါင်းပါအေးလာပြန်အေးလာကြီးနဲ့ပေါင်းပါထုံးလာပြန်ထုံးလာကြီးနဲ့ပေါင်းပါလူညင်ညာမရမချစ်ဖဲနဲ့ပေါင်းပြီးတော့နေရတယ်ဒါကြီးကိုဒီဒုက္ခတရားကြီးကိုဒီဒုက္ခတရားကြီးကိုတင်လာကြီးနဲ့ပေါင်းပါတယ်ထုံးလာကြီးနဲ့ပေါင်းပါတယ်အောင်လာကြီးနဲ့ပေါင်းပါတယ်ကြက်လာလာကြီးနဲ့ပေါင်းပါတယ်ဒါကြီးနဲ့ပေါင်းနေရမချစ်ဖဲနဲ့ပေါင်းပါလူညင်ညာတော့မရဘူးဒုက္ခကြီးဒါကြောင့်မလို့ဒီရုပ်နဲ့ဒီနာမလို့ခြင်းကြတယ်တော့ဒီရုပ်ဝေဒနာကိုဝေဒနာကိုဝေဒနဲ့ခန္ဓာသိပြီးအဆုံးလိုက်မထနဲ့ဆုံးမထတခိုင်နဲ့လွတ်သွားအောင်ကြိုးစားပါအဲဝေဒနာတစ်ခုပေါ်လာရင်နင်လာလာတိုက်စိတ်စိတ်ကတော်ခြင်းလာရင်နောက်စိတ်ကတွန့်တယ်ငါမဟုတ်ပဲရုပ်နဲ့နာနဲ့တထတိဖြစ်နေတာဝေဒနဲ့ခန္ဓာပဲဝေဒနဲ့ခန္ဓာသာသိဒိဋ္ဌိဖြုတ်ပြက်ဝေဒနာဘောကိုဒိဋ္ဌိဖြုတ်ပြက်နာတယ်ကြိုက်တယ်ဆိုတာဒိဋ္ဌိကြီးနာယုံနှစ်ပါးတထတိဖြစ်နေတာဝေဒနဲ့ခန္ဓာပါလားဝေဒနဲ့ခန္ဓာဒီနာမဲနာမကိုပြောက်ပလိုက်ဝေဒနဲ့ခန္ဓာဒီနာမဲနာဤသဘောဘာလို့တားလဲရုပ်ဝေဒနာခံစားတယ်ဘယ်လိုခံစားတယ်လဲဆိုတဲ့သဘောလေးကိုလိုက်ကြည့်ဦးလက်ဦးစိတ်ကလေးကတော့ဝေဒနဲ့ခန္ဓာကိုသိလိုက်ဝေဒနဲ့ခန္ဓာကနေပြီးဝေဒနဲ့ခန္ဓာကနေပြီးနာပြောက်နာမဲဝေဒနဲ့ခန္ဓာဒီဝေဒနာဒီနာနာဤသဘောဘာလို့တားတယ်လဲသူသဘောလိုက်ကြည့်သူသဘောလိုက်ကြည့်ပြီးဆိုလို့ရှိရင်နာဤလက္ခဏာတွေ့နေမယ်ပါမြင်ညတင်လာလဲခံစားတယ်တောင်းလာလဲခံစားတယ်ထုံလာလဲခံစားတယ်အောင်းလာလဲခံစားတယ်ကြက်ထားလဲခံစားတယ်ပူလာလဲခံစားတယ်အေးလာလဲခံစားတယ်လှုပ်ထားလဲခံစားတယ်ခံစားတဲ့သဘောလေးကိုတရားကျူတော့အသင်းနေမြင်တဲ့ပုံကလည်းပြောင်းလဲတဲ့သဘောတရားကိုသိဘယ်လိုပြောင်းလဲနေသလဲအတုပသဘောတရားကြီးပေါ်တဲ့ပုံကမပြောင်းစီနဲ့ဒိဋ္ဌိသတဏှာသတဲ့အတုပပေါ်လာရင်တဏှာသမယ်ဒိဋ္ဌိရဲ့တဏှာရဲ့အတုပအရှုခိုင်းတာကတဏှာကဝေဒနာကိုနာဣလက္ခဏာရှုခိုင်းတာကဒိဋ္ဌိသဝေဒနာဘောကိုဝေဒနဲ့ခန္ဓာကိုရှုလိုက်တာဒိဋ္ဌိသအသင်းကိုရှုလိုက်တော့ပြောင်းလဲတဲ့သဘောတရားစိတ်နဲ့ဝါတယ်လို့မသိဘဲနဲ့ပြောင်းလဲတဲ့သဘောတရားလေးကိုရှုလိုက်တာကဘာလဲဒိဋ္ဌိသပဋ္ဌာန်းတာအကောင်းတွေကိုမြင်လာလို့ပေါ်လာလို့ရှိလို့ရှိရင်အတုပတင်ပြီးနှလုံးသွင်းလိုက်ရင်ဒိဋ္ဌိသ
อัตตวาจีปอลาลงเช่นเอ้อตนาไตดาเวดิฐิยอตนายอต้วยตัดเพชรตมะปะทาอัตตวะณรงต้วยไล่เดดิฐิยอตนายอตีดาเวเวทนาขันธ์ซ้ายปิเมนิชูบ่บายอกีดิมะช่อเนนอเอ้อตราเวอายุจีจี ကစေးခြင်းနဲ့သေရောဆိုရင်ဒီစိတ်ကိုထားစလာမြမပြည့်နဲ့တစ်ထိုင်နဲ့အပယ်လွတ်တယ်တရားပဲစိတ်စိတ်နဲ့နောက်စိတ်တွန်းဝေဒနာတစ်ခုပေါ်လာရင်ပြင်းပြင်းလေးရှူသွားပြင်းပြင်းလေးရှူသွားပြီးနာတိပြကိုကြောင်းလိုက်ထွမ်းမသိဝေမသိထွမ်းမသိဝေမသိထွမ်းမသိဝေမသိစိတ်ကလေးကြောင်းလိုက်စိတ်ကလေးကြောင်းလို့လည်းရတယ်မရဘူးဝေဒနာသွားသိလိုက်ဝေဒနာသိလည်းပြပြီးတော့နာဟာဒုက္ခဝေဒနာမခံစားခြင်းမခံစားခ
ောင်ချိန်မှာသမာဓိနဲ့ပညာနဲ့ချိန်သမပဋ္ဌာန်ဘောင်ချိန်ကြိုက်ပေါ့ဝေဒနာပြင်းပြင်းလေးရှူသွားပါတရားကြီးဒီဝေဒနာကိုအရှုံနှုံးနေပြီဆိုရင်ဇောကြီးလည်းသိမကြနဲ့နှလုံးသွင်းမှန်သွားပါတယ်ကြီးစိတ်ကတော်ရင်လာရင်နောက်စိတ်ကတွန့်တယ်ငါမဟုတ်ပဲနာတာပဲကလာနာတာငါရှိလို့နာတာငါရှိလို့ကြိုက်တာငါရှိလို့အောင်တာငါရှိလို့ပူတာငါကမရှိပဲရုပ်နဲ့နာလားရှိရုပ်နဲ့နာတစ်ချက်ချင်းဖြစ်နေတာဝေဒနာခန္ဓာပဲရှိဝေဒနာခန္ဓာဒီနာနာဤသဘောကပါလေတဲ့ယုတ်ဝေဒနာခံစားတဲ့သဘောတရားလေးပဲရှိခံစားတဲ့သဘောတရားလေးဘယ်လိုခံစားရလဲဆိုတာဟောတာလဲခံစားတယ်အဲနာလိုက်လျှောက်ပြီးတော့ယုတ်ဝေဒနာခံတွေ့တယ်ဩယုတ်ဝေဒနာနာခံစားတဲ့သဘောတရားလားရှိပါလားကင်လို့လည်းမရဘူးကင်တွယ်လို့လည်းမရဘူးသဘောတရားလားရှိပါလားနာဤလက္ခဏာသာမြင်ညခံစားတဲ့သဘောတရားလေးကပြစ်စုံပါခံစားတဲ့သဘောလေးသာရှိပါလားဆိုတော့ခံစားတဲ့သဘောတရားလေးကိုတီးအောင်နှလုံးသွင်းလိုက်တခါလဲဟောတာပါတီးပါရောဗျာခံစားတဲ့သဘောလေးကိုတိအောင်နှောင်းသွင်းသွားအေးကော်တမောတခုတည်းတိအောင်နာတယ်လို့ပွားတိလိုက်ရင်စိတ်ကများများပျောက်ပြက်နာတယ်လို့မရှိဘူးနာတယ်လို့မရှိဘူးကြိုက်တယ်လို့မရှိဘူးထုံတယ်လို့မရှိဘူးအောင့်တယ်လို့မရှိဘူးရုပ်နဲ့နာနဲ့တစ်ထပ်ဖြစ်နေတဲ့ဥစ္စာဝေဒနာခန္ဓာဝေဒနာခန္ဓာဒီဝေဒနာဒီနာနာဤသဘောဘာလို့တက်လဲသူသဘောလိုက်ကြည့်ရုပ်ဝေဒနာခံစားတဲ့သဘောလေးတွေ့တယ်
ဝေဒနာခန္ဓာရဲ့ပြင်းပြင်းလေးရှင်းသွားပါမညာပါနဲ့သန္တရာလာသန့်ကျင်တဲ့ခန္ဓာကြီးညာလာအခုတည်းကညာတော့မယ်ညာနေလို့ရှိရင်ဒီမဲ့အပေမလို့ဘူးအဲဒီရောက်တဲ့ဒီနာဖြစ်လာပြီဆိုရင်ဒီဝေဒနာကိုအတိဆောင်းလိုက်ကြည့်သဘောဆောင်းလိုက်ကြည့်ရမယ်မဆောင်းလို့ရှိရင်ဒီခန္ဓာကြီးညာနေလို့ရှိရင်သေဃာကြီးဆဲဆဲမှာဒိဋ္ဌိလည်းမပြုတ်ဘူးအပေပဲပြင်းတော့ရှင်းနေရပါရဲ့10နှစ်ပြည့်15နှစ်ပြည့်အနှစ်20ပြည့်ဝေဒနာကိုလောက်ကိုမလောက်ဘူးဝေဒနာချုပ်အောင်မလိုက်ဘူးဝေဒနာချုပ်တယ်ဆိုဒီဝေဒနာကသေမပုံပဲအခုအဆုံးလိုက်ခိုင်းတာကအသေးတတ်ဖို့သဘောကိုသိဖို့လိုက်ခိုင်းတာဒီဝေဒနာကတော့ဒလစာကြီးခံစားနေရမှာပဲအဲ့ဒီဝေဒနာချုပ်တယ်ဆိုတာအကုသို့စိတ်ချုပ်ပြီးကုသို့စိတ်ကြားနေတာဝေဒနာဆိုတာတင်းတယ်လို့သိလိုက်ရင်ဝေဒနာတဏှာဆိုတာအဲ့ဒါဝေဒနာဖြစ်နေပြီကြိုက်တယ်ဆိုရင်ဝေဒနာတဏှာအောင့်တယ်ဆိုရင်ဝေဒနာတဏှာပူတယ်ဆိုရင်ဝေဒနာတဏှာအေးလေဆိုရင်ဝေဒနာတဏ္ဍာအဲယုံနဲ့နာနဲ့တစ်ထက်တည်းဖြစ်နေတဲ့ဝေဒနာခန္ဓာဆိုတဲ့ဝေဒနာထုတ်သွားတယ်ဝေဒနာလွတ်သွားတယ်ဝေဒနာခန္ဓာပဲရှိတော့တယ်ဝေဒနာခန္ဓာဒီဝေဒနာဒီနာမယ်နာဤသဘောဟာဘာလို့တက်လဲသူသဘောလိုက်ကြည့်သူသဘောလိုက်ကြည့်လို့ရှိရင်နာဤလက္ခဏာခံစားတဲ့သဘောလားရှိဟောဝေဒနာတွေကာလသုံးပါလွတ်သွားပြီအဆုံးခံစားတာပဲရှိဘလို့ခံစားတာလဲနာခံစားတာနာမရှိဘူးနာလွတ်အောင်လို့နာလွတ်ရင်အပယ်လွတ်မယ်နာတယ်ဆိုရင်ငါကြိုက်တယ်ဆိုရင်ကပူတယ်ဆိုရင်ကအေးတယ်ဆိုရင်ကလှုပ်တယ်ဆိုရင်ကရားတယ်ဆိုရင်ကရားတယ်ဆိုရင်ပူရတာပဲကြိုက်တယ်ဆိုရင်ပူကြိုက်တာပဲအောင့်တယ်ဆိုရင်ပူအောင့်လာပဲကြက်တယ်ဆိုရင်ပူကြက်လာမယ်ပူတယ်ဆိုရင်ပူပူလာမယ်အဲ့တော့အေးတယ်ပူကြိုက်တယ်ထုံတယ်ကျင်တယ်လို့မရှိဘူးနာယုတ်နှစ်ပါးတစ်ထက်တည်းဖြစ်နေတဲ့ဥစ္စာဝေဒနာခန္ဓာပဲရှိတယ်ဝေဒနာခန္ဓာဒီနာနာဤသဘောကဘာလဲရုပ်ဝေဒနာကိုခံစားနေတယ်ခံစားတဲ့သဘောဘယ်လိုခံစားတယ်လဲဆိုတော့သဘောလေးလိုက်ကြည့်ဝေဒနာခံစားခြင်းချင်းနဲ့ရှိသွားမလျှော့နဲ့တရားလေးဗျာရှင်းစိတ်ကတော်ရင်နောက်စိတ်ကတွန့်တယ်သိရင်လည်းသိရောငါမှမဟုတ်ပဲဆိုပြီးတော့တခါတည်းသရာအကြီးကြီးတယ်သရာရှိရင်ဖျားပြစ်မယ်လာပြတော့မပြစ်နဲ့အဲဈီးကုတ်ပြီးတခါတည်းကိုတခါတည်းဒလကြာကြီးဖွဲ့ပြီးတော့တခါတည်းကိုဒကာဒကမများနှိမ့်ပါရအောင်တခါတည်းဒလကြာကြီးပို့ပေးတာညာနေတော့မရဘူးမညာပါနဲ့တခါတည်းအပယ်လေးပါလွတ်မြောက်အောင်လို့ဒါပုတ်တာမညာတဲ့ပေးခြင်းနဲ့ပေးရောဆိုတဲ့ဒီစိတ်ကိုထားမညာတဲ့မချော့နဲ့သရာအကြီးကြီးတယ်မသေးနိုင်ဘူးမသေးနိုင်ဘူးအဲဆွဲနေလို့သံသရာလာစမ်းပြတဲ့ကဆွဲနေတဲ့အဆွဲကြီးနားလိုက်တာကဲလိုက်တာဆိုတာမသေးနိုင်ဘူးဝေဒနာဆိုတာမြဲနေတဲ့တရားမျိုးမဟုတ်ဘူးမမြဲမမြဲဘူးဖြစ်လာရင်ပြက်ပါသူသဘောနဲ့သူဖြစ်လာတဲ့သူသဘောနဲ့သူပြက်မယ်။နာသူကြိုက်သူဆုံးသူဆိုတာမရှိတဲ့တရား။ဒီလိုသွားမသိလိုက်ပါနဲ့။မချော့နဲ့ဝေဒနာခံစားရမပြင်းပြင်းလေးရှိသွား။မချော့နဲ့တော့ခြေစိတ်ကတော်ခြင်းနောက်စိတ်ကတွန့်တင်ပြင်းခြင်းနဲ့ပြင်းရောဆိုတဲ့သရာစိတ်တင်။အဲတရားပြတဲ့ပုဂ္ဂိုလ်ကအပင်မခံပြတာတရားဓမ္မများအပင်လေးပါလော့အောင်လို့နိဗ္ဗာန်ကိုရအောင်လို့အပင်မခံပြီးပြတာတရားဓမ္မများလည်းသရာရှိဖို့အရေးကြီးတယ်။အဝိဇ္ဇာလာပြီးတော့ပြရတဲ့ပုံကိုဒီပုံကိုပြရတဲ့ဥစ္စာတို့ကဘာဖြစ်လို့တို့ကအပေလေးပါမလွတ်မြောက်အောင်သူဂရိဘုံစိုးစားအောင်နိဗ္ဗာန်ကိုနိုင်အောင်ဘာမလုပ်နိုင်စရာရှိလဲဆိုပြီးတော့တရားအရေးကြီးတယ်။သိရင်လည်းသိရောဆိုတဲ့ဒီစိတ်ကိုထား။သိလည်းမသိနိုင်ဘူးတရားထိုင်လို့သိတာမဟုတ်ဘူး။သိမသွားဘူး။စိုးစားပါတရားစိတ်ချင်းရှင်းစိတ်နဲ့နောက်စိတ်တွန်းရှင်းစိတ်ကတော်ခြင်းလာရင်နောက်စိတ်ကတွန်းတယ်ပြက်ချင်လဲပြက်ရော့ဆိုတဲ့ဒီစိတ်ကိုထားပါကြော့မြမပေးပါနဲ့နော်အရင်အကြီးဆုံးအချက်ကသရာပဲလှမ်းမြမပြက်လိုက်နဲ့ပြင်းလဲမပြင်းနဲ့ပြင်းနေလို့ချင်းအချိန်ကုန်နဲ့တော်ကြရင်ပြင်းရင်တော်ကြရင်ပြင်းရင်နဲ့ဒိဋ္ဌိမှမပြုတ်ပဲပြင်းတယ်ဆိုတာဒိဋ္ဌိမပြုတ်ဘူးအဲဒိဋ္ဌိပြုတ်အောင်လို့အဲ့ဒါပေးနေတာမပြင်းတဲ့သူသဘောကိုဝေဒနာတစ်ခုပေါ်လာရင်ဝေဒနာခန္ဓာနာဤလက္ခဏာခံစားတဲ့သဘောကိုဆောင်းလိုက်ကြည့်ဆောင်းလိုက်မယ်သဘောလေးကိုဆောင်းလိုက်ကြည့်မညာနဲ့တော့တခါကြီးလေဝေဒနာခံစားပြင်းပြင်းလေးရှိသွားမသိနိုင်ဘူးအသေးကျင့်တာအပယ်လေးပါလွတ်မြောက်အောင်လို့လုပ်နေတာအခုမညာပါနဲ့ခန္ဓာကြီးကိုသံသရာလာစမ်းပြည့်တဲ့ကခန္ဓာကြီးညာလာတာအခုတည်းကလည်းညာတော့ညာလို့ရှိလို့ရှိရင်အပယ်မလို့ဘူးမညာဘူးဘာညာလာတဲ့စိတ်မညာနဲ့တော့တခါကြီးလေဝေဒနာခံစားပြင်းပြင်းလေးရှိသွားမသိနိုင်ဘူးအသေးကျင့်တာ
အပယ်လေးကလုံးရအောင်လို့လုပ်နေတာအခုမညာပါနဲ့ခန္ဓာကြီးကိုသံသရာလာစမ်းပြည့်တဲ့ကခန္ဓာကြီးညာလာတာအခုလက်ရှိရဲ့ညာတော့ညာလို့ရှိလို့ရှင်အပယ်မလို့ဘူးမညာနဲ့တော့ခြင်းလာတဲ့စိတ်ကြီးဖြစ်လာရင်ငါမဟုတ်ပဲစိတ်ကတော့ခြင်းနဲ့စိတ်ကအကုသို့စိတ်နောက်ကတွန့်တင်တဲ့စိတ်ကဝိညာဉ်ပဲငါမဟုတ်ပဲယုံနေနိုင်တဲ့တခါတည်းဖြစ်နေတဲ့ဥစ္စာဝေဒနဲ့ခန္ဓာဝေဒနဲ့ခန္
you are bound to Kazani. Then I had a Kazare, down at a Kazare, Tona at a Kazare, out at a Kazare, Jata at a Kazare, Buddha at a Kazare, Eat at a Kazare, Lota at a Kazare, Yin Yang at a Kazare, Kazani, you are bound to Kazare, the body are. Kazare, the body with it. Jessica told you, Nothing I told you, ma. The Gamaji, my son, and all, I said, the other lady. เป็นเนี่ยเสียอยู่ที่นี้ข้างๆอกุนี่เป็นเนี่ยเดอกุนี่เป็นลูกชิ้นเตียไทนี่ลูกเป็นลูกชิ้นนัดนี่ตัวเดียวเอ๊ะมาชอบอะไรเนี่ยที่สิกาตัวนี้นอกสิกาตัวเนี่ยอายุชีวิตยี่ข้างรู้เป็นยังไงมาดีที่ยาแห่สุดเลยที่สิกุท่าชอบมาเป็นอะไรเนี่ยเวลาข้างๆยังที่นี่ชิวะมาชอบอะไรเนี่ย มาเจ้าบ้านเนี่ยเวียนเนี่ยเสียอยู่สุดเลยที่สิกุท่ามันยานเนี่ยขนาดอยู่ตันตระลาตันเจติกาเนี่ยอะไรนะอะไรจ้าใกล้ๆจะเป่าไม่ชีเวสุดละเป่าเยลุเลมาตั้มมันเนี่ยเล่เยลุเลมาตั้มมันเนี่ยชีสโลเยลุเลมาตั้มมันเนี่ยโอเยลุเลมาตั้มมันเนี่ยเดี๋ยวมาเยลุเลมาตั้มมันเนี่ยมาตั้มมาบ้านเนี่ยฟ้าเป็นปอปอเวียนเนี่ยขนาดละตั้มมา เวรเนี่ยขันดาลาตั้มมาเวรเนี่ยขันดาลีนามะน่าอิจฉาบาลุกแต่ละตัวเท่าไรจีขันซาเลยสบอตุ้ยเลยที่สิกาตัวจะน่าสิกาตัวเนี่ยเจ็ดขีดเนี่ยเพี้ยย่อให้สุดเลยที่สิกุท่าเจ้ามาปีเนี่ยปีอันนี้เนี่ยวิโดตระกาจีดีที่กันนี้สีมาแล้วเนี่ยผ่านสีมาแล้วเราไม่ได้กูสีเราสีอะมาเป็นกัจจีอันนี้เนี่ยวิไอ้ดอกอันนี้เนี่ยสีอะไรอันนี้ส่งที่อะไร อ่ะอันนี้เนี่ยสีจับผู้ยี่จีเดียบานเนี่ยสีมาเลยตอนนั้นมันสีเดียวอ๋อนายอีกเล็กนะขันตาบาลาปูเนี่ยส่วนเล็กขันตาบาลาลุดิเป็นเอร์ลูกว่าบีเป็นรับบาเบไม่ใช่หรอกอ่ะตอนนั้นมันสีลุชินเลยเล็กขนาดเนี่ยกูดูสิเนี่ยตียังแต่สีจับผู้ลาปีละไอ้ดอกตะกายจีดีอะไรแบบจูซาบุยี่จีเดียบเป็นมังคับปีลาบีละอ่ะอันนี้จับผู้เอาไม่ชอบปีบานเนี่ยแต่รายยี่จีเดีย อายุชีวิตยี่ขันดูเป็นยังไงมาดีที่อาญาเหรองาเสียใครในโลกไม่สุดละอันนู้นยาสวาพยาเล็กๆกับพุทธิลามาเทียบยังไม่ยังมุลาโกยินลิขันในโลกนั่นแหละนาเป็นยังไงไม่รู้โกยินลิขันในงาโลกไม่สุดเลยเสียบาลเลยสระเวไอ้ดอกอากูจะมาจีดีจะมาจีดีอะไรเวโกยินลิขันในโลกพุทธิลามาเทียบยี่สระชีในโลกจะมาจีดีอะไรเวเป็นยังไงเสียอายุชีวิตยี่ขันข้างาเสียใครในงาเนี่ย ทุกข์เวทนาอสุรไล่จีรังอาตุสโกอสุรไล่จีเมอากุสโกสิกันเนี่ยบีกุสโกสิกเจ็บอสุรไล่จีเมสุเนี่ยที่สิกุท่าละมันรู้เนี่ยตราอี้จีบาร์เนี่ยที่สิกาตัวเนี่ยนอกสิกาตัวเนี่ยมาชอเนี่ยตราเบ่มาตีไหนบุมาตีไหนบุนาดูบ้ามาชีเบเนี่ยนาดูแล้วมาชีไกดูแล้วมาชีเขาดูแล้วมาชีเอาดูแล้วมาชียูเนี่ยนั่นเนี่ยแต่ที่เจ็บปี แต่ที่เพี้ยนนี่เดียวเวรเนี่ยขันดาราที่เดียวกูเวรเนี่ยขันดาเลยเดี๋ยวนะมาช้อนเนี่ยเนาะตราอี้ทีวีตูเจ้กูเจ้เอาไว้ใจเนี่ยไว้ใจเนี่ยเสียใจครับมาช้อนเนี่ยเป็นมาตีไหนบุแต่ใครเน้นด้วยเนี่ยโอ้ไปยาวตัวไหมช้อนมาเป็นเนี่ยมาช้อนเนี่ยมาช้อนเนี่ยตราเป็นมาตีได้มาตีไหนบุเสียใจเนี่ยเราสิโก้เสียใจกับตัวเนี่ยเราสิกับตัวเนี่ยงามมากเพื่อนดูนะมาช้อนเนี่ยเนาะ ตูเจ้กูเจ้จะเอาไปนี่บ้านเลยนับยี่เนี่ยเนี่ยมาช้อนเนี่ยแต่ใครเนี่ยรู้จักว่ามาช้อนเนี่ยมาช้อนเนี่ยมาช้อนเนี่ยตราตราอี้ทีวีมาตีไหนบุมาตีไหนบุมาตีไหนบุจูซาบะมาช้อนเนี่ยมาตีไหนบุมาตีไหนบุที่สิกาตัวเนี่ยนับสิกาตัวเนี่ยมาช้อนเนี่ยมาช้อนเนี่ยมาช้อนเนี่ย จูซาจูซาลุลุวิลุลุวิเตเรนี่ดูดอเนี่ย
มาจ้อเนี่ยเนาะตะกาจี้ดิเออกินเนี่ยไม่กินเนี่ยท้องไล่ดิตะไคเนี่ยไม่เป็ดออกตีดะออกตะไคเนี่ยเนี่ยย่าได้อเป็ดอเป็ดลุดดิมาจ้อเนี่ยกูซาบาเสิกกะตอจินนอกเสิกกะต้นติมาอายุจี้จี้ค้ากะเป็ดเนี่ยเสียวสุดะดิเสิกค้ามาจ้อเนี่ย มาช่อเนี่ยมาช่อเนี่ยตูซาตูซาตราดิเกตราดิเนี่ยไม่อยากเห็นน่ะตราอี้ที่เนี่ยแต่กมาจีนี่ตูซาบาตราจีนี่ไม่ช่อเนี่ยเนาะเวรณาเนี่ยขณะไม่ขึ้นไหนเนี่ยเวรณาโกนาได้ไก่เจรุไม่ได้เนี่ยนาอี้ลักษณะขันษาได้ตะโบนี่ดาติดาเบรุขันษาได้เลยตะโบนี่ขัดชุมาช่อเนี่ยมาช่อเนี่ยนาเนี่ยไม่ขึ้นเนี่ยไม่ได้ไหนอู้เนาะจิตใสเนี่ยเราไปช่อ ดาปูเจ้ากูเจ้แม่มาช่อเนี่ยอเปนี่บ่าเนาะเอาโลเจ้กะเจ้น่ะลูเตนโลดูมาเพ็ดผู้ยานาราจีไก่ชาจีเนี่ยเตยเนี่ยอเปจะแม่คุยดิเว็ดดิน้วดิเพ็ดดินาไล่ชามาคันไหนมาปูโซเยคุยดิเว็ดดินน้วดิเพ็ดดอกแม่ดูซาบ่ามาช่อเนี่ยจิตใสนอกสิจ้องจิตใสกะตอจินนอกสิกะตอเนี่ยงามาหมดเพ็ดสิจิต มาช่อเนี่ยมาช่อเนี่ยตราเว้ยมาช่อเนี่ยมาช่อเนี่ยมาช่อเนี่ยตะกาจี้ตูดาเนาะเวรณาขันตายะชื่อนี้ถูกป่ะอะชูมะนงเนี่ยอะชูมะนงมาเนี่ยมามาชูป่ะมามาซวยป่ะเออดิเวรณากูตะมารีมาไหนเนี่ยชูราตะมารีอ่ะเนี่ยเอออะชูกูไปไล่ต่อนาโคดากวนหย่าป่ะ นาดีอย่าตีได้เวรณาตีได้นาดีอย่าตีได้เวรณาตีตลอดจาดนายุบละปาตะคริเก็บไปตะคริชุบบ่ได้เออมาช่อเนี่ยเนาะตะกาจี้ดิเออจิตสิกะตอจินนอกสิกะตอจินงามาหมดเป็นตีจินเนี่ยตีย่อตัวดิสิกกูทาลาเนี่ยมาเพ็ดไล่ดิมาช่อเสียจี้มาช่อบาเนี่ยตะกะมาจี้ดิมาช่อเนี่ยเนาะตลอดจาตีรอดตีอ่ะมาเป็นซีย่อยินเนี่ยตีแม้ เอเย็นน่ะสิแม้นอกพี่ตัวเองน่ะสิแม้อสิตับผัวกูสิกขาดผัวกูอย่านี่ล่ะเออจูซาบาอสิตับผัวอี้จี้เนี่ยมาช่อเนี่ยมาช่อเนี่ยตราอี้จี้บีสิกกะตัวจีนนอกสิกกะตัวเนี่ยตีจีนเนี่ยตีย่อสุดะดิสิกกูตาอะกูนี่ตีมันเนี่ยญัดดิอะเปยไม่จ่าหรอก ลามญาณมาขึ้นเนี่ยเนาะลามขึ้นไล่ลงเชิงโกโจเนี่ยเหรอบ่าจ้องเลยเนี่ยเวทนามาซ้อมหมดเลยเวทนามาโกหมดดิเวทนามาโกเองตะคาได้มีรู้แล้วมากอกยกเวทนานายกนปาตะคาที่ขึ้นไปตะคาที่ชุบตัวไปဆိုလို့ရှိရင်စိတ်ကလေးနဲ့ကြည်လင်ပြီးစိတ်ဓာတ်သတိဓာတ်ရောက်သွားအခုกายသတိပဓာတ်ကနေပြီးเวทนาသတိပဓာတ်နာပြောင်းအဲเวทนาသတိပဓာတ်ပြောင်းပြီးတော့စိတ်เวทนาတွေကုန်ဆုံးသွားတဲ့အချိန်ကစိတ်ကလေးကတည်ငြိမ်ပြီး
ံရောက်သွားပြီဒုက္ခကုန်ဆုံးသွားပြီစိတ်ကလေးတင်းငိမ့်ပြီချမ်းသာပြီသိရင်ပဲသိနေသေးတော့မယ်ဆိုတာသိသွားပြီဩသူသဘောလားဒီစိတ်ကဇလက်စက်ကြီးကလက်ရတော့ပါပါလားအသိနဲ့နံလေးအပြင်းမဲ့မထွက်အောင်နံလေးအပြင်းမဲ့မထွက်စီနဲ့သရာအကြီးကြီးတယ်ဝေဒနာခံစားရင်ပြင်းပြင်းလေးရှူသွားကြောက်မဖြစ်ပါနဲ့လံလည်းမဖြစ်ပါနဲ့ဝေဒနာခံစားရင်ပြင်းပြင်းလေးရှူသွားပါသရာအကြီးကြီးတယ်သရာအကြီးကြီးပါတယ်မသိနိုင်ဘူးတော့တရားကြီးဒီစူးစားလွတ်လို့ပြီတဲတဲလေးလိုတော့လားအဲခန္ဓာကိုယ်သိနေတယ်ကြည့်သိနေကြည့်လို့ချင်းခန္ဓာကိုယ်ကြီးနဲ့တခါမြင်လာလိမ့်မယ်သိအမြင်ခန္ဓာကိုယ်ကြီးပုံစံကြီးပေါ်လာမယ်အယူအဆကြီးပေါ်လာရင်ပေါ်လာမယ်ရေမျိုးကြီးစိုက်ခဲကြီးလိုသူ့ပွက်လာတာပေါ်ရင်ပေါ်မယ်အဲ့ဒီလိုပေါ်လာပြီဆိုရင်ဒီတဘွားတည်းပေါ်မယ်နေပါတဏှာပိအဲဝေဒနာကိုနားတယ်လို့မသိနဲ့တော့တရားကြီးဒီနာဤလက္ခဏာဘယ်လိုခံစားတယ်လို့ခံစားတဲ့သဘောလေးကိုသိပါနာရဲကြိုက်တယ်ထုံတယ်ကျင်တယ်လို့ဒီလိုမကျုံနဲ့ဝေဒနာဒီနာနာဤသဘောဘာလို့တက်လဲသူသဘောလိုက်ကြည့်သူသဘောလိုက်ကြည့်လို့ချင်းခံစားတဲ့သဘောလေးတွေ့တယ်ဘယ်လိုခံစားတယ်လဲတင်တာလဲခံစားတယ်တောက်တာလဲခံစားတယ်
ဆုံးနာလည်းခံစားတယ်အောင်းနာလည်းခံစားတယ်ကြက်ထားလည်းခံစားပူတာလည်းခံစားအေးတာလည်းခံစားလှုပ်တာလည်းခံစားရတာလည်းခံစားခံစားတဲ့သဘောသာရှိနာတယ်ကြိုက်တယ်ထုံတယ်ဆိုတော့မရှိတဲ့တရားအဘုဒ္ဓစိတ်ကြီးတာကရုပ်ဝေဒနာနာခံစားနေတယ်ခံစားတဲ့သဘောသာရှိတယ်နာသူမရှိကြိုက်သူမရှိထုံသူမရှိအောင်းသူမရှိကြက်သူမရှိလက်မရှိကိုယ်မရှိခေါင်းမရှိမိမမရှိယောက်ျားမရှိရုပ်နဲ့နာနဲ့သာရှိရုပ်နဲ့နာနဲ့ကဘာလဲရုပ်ဝေဒနာနာခံစားနေတယ်အခုပြစ်ဆုံးပါနာယုတ်သာသိပါဩရုပ်နဲ့နာသာရှိပါလားနာဤလက္ခဏာဟာခံစားနေပါလားဘာခံစားတာလဲရုပ်ဝေဒနာခံစားတာအဲ့ဒီခံစားတဲ့သဘောလေးကိုဘယ်လိုခံစားတယ်လဲသဘောလေးလိုက်ကြည့်ဝေဒနာဘောကိုသဘောလေးကိုဆောင်းလိုက်ကြည့်နာရယ်ကြိုက်တယ်လို့များပြောမသိနဲ့သိရင်အဲ့ဒီစိတ်နဲ့သိရင်တော့ကြွားရောအပယ်လေးပါကြာရောအပယ်လေးပါကြာနေမယ်ဒီမျိုးကြီးကဒီမှာညင်းနေသိချင်းနေတယ်အဲညင်းနေသိချင်းနေတဲ့မျိုးကြီးတိရစ္ဆာန်လေးအားကြီးချင်းနေအဲအဲ့ဒီတော့တိရစ္ဆာန်လေးကလည်းပေါ်ပါပြီနဲ့ဒီမှာမြင်းနေနွားနေစိတ်တယ်အဲဝေဒနာနာတယ်ကြိုက်တယ်ထုံတယ်ကျင်းတယ်အောင့်တယ်လို့များသိလိုက်ပြီဆိုရင်သွားရောဗျာအဲဒီလိုမသိရဘူးနာဤလက္ခဏာဘယ်လိုခံစားရလဲဆိုတာခံစားတဲ့သဘောနာမို့သိရမယ်လက္ခဏာကိုသိရစူးစားပါတရာအကြီးကြီးနေတော့ဓကမာကြီးတွေလှမ်းများမပြင်းနဲ့ဝေဒနာခံစားရင်ပြင်းပြင်းလေးရှုဓကမာကြီးတို့မဟုတ်ဘူးနာသူလည်းမရှိဘူးအဲဘဲကနာတယ်ကြိုက်တယ်ဆိုတာမရှိတဲ့တရားရုပ်ကဖောက်ပြန်ပြီးတော့ဝေဒနာလေးရုပ်ကဖောက်ပြန်နေတယ်နာကဝေဒနာခံစားတယ်မြင်းနေတာကဒါကြအတုပကြီးဒီသုံးဌာနကြီးကွဲနေပါလေအသားနဲ့မဟာဗုဒ္ဓကြီးတွေပါတပုပိတပုပြောင်းလဲပြီးတော့ဖောက်ပြန်တယ်။နာနာဝေဒနာခံစားတယ်။မြင်းနေတာကြီးအာသုဘသဘောကြီး။ဝဲအောင်ကြည့်။ငါဆိုတာဘယ်ကလာတာလဲ။နာနဲ့ယုတ်နဲ့သာရှိတယ်။မရှိတဲ့တရားကိုအရှိမထင်နဲ့။ဝေဒနာခံစားရင်ပြင်းပြင်းလေးရှင်တော့တရားကြီးတွေ။ဝေဒနာကိုဥပါဒါဖြစ်သွားမှဆိုလို့စိတ်ကြီးပြင်းပေးနေတာဝေဒနာခံစားရင်ပြင်းပြင်းလေးရှိရဲဆိုစိတ်ကလေးကနှာရီးပြတင်လိုက်ဖွယ်မသိဝေမသိဖွယ်မသိဝေမသိသားလိုက်လို့ကျဝေဒနာမသိတော့ဘူးဝေဒနာမသိပေတဲ့တော်ချပွားသိတာပဲအဲ့ဒီတော့မှနာဖြစ်ဖြစ်တဲ့သဘောကိုသိလာတယ်ထားလို့မရဘူးကိုကနှာရီးပြထားလိုက်တဲ့ခဏပဲတော်ချဝေဒနာသွားသိလိုက်အဲ့ဒီတော့နန်တရားဟာနှာရီးပြသိလိုက်ဝေဒနာသိလိုက်နှာရီးပြသိလိုက်ဝေဒနာသိလိုက်ဩနာကလည်းဒုက္ခနဲ့သူကခံစားတယ်နာကလည်းသတ်သတ်ပါလားနာသတ်သတ်ဖြစ်သွားတဲ့တပြိုင်တည်းဝေဒနာတွေကလည်းသတ်သတ်ဖြစ်သွားတယ်။ဓာတ်ကြီးလေးပါမဟာဘုဒ္ဓဓာတ်ကြီးလေးပါပြောင်းလဲနေတဲ့ရုပ်တွေကသတ်သတ်။ညင်းနေတဲ့အတုပါအယုစုကြီးကသတ်သတ်။အဲ့ဒီလိုသုံးဌာနကွဲပြီးဆိုလို့ရှိရင်ဖြင့်အဲနာယုတ်လည်းသိတယ်ယုတ်နာလည်းသိတယ်။နာမရူပပြိစ္ဆေဒညာလည်းရတယ်။အဲကွဲအောင်ရှုသုံးဌာနကွဲအောင်ရှုကြည့်။ပြောင်းလဲပြီးတော့ဖောက်ပြန်နေတဲ့မဟာဘုဒ္ဓဓာတ်ကြီးလေးပါကသတ်သတ်။နာသီးပြသီးလိုက်ဝေဒနာသွားသီးလိုက်နာနာသတ်သတ်။ငင်းနေတဲ့အတုပအယုစုကြီးကသတ်သတ်အဲ့ဒီလိုသုံးဌာနကွဲအောင်ကြည့်အဲ့ဒီလိုကွဲအောင်ကြည့်မှသဘာဝခွဲခေါ်တယ်မြင်တာယုတ်သိတာနဲ့လူတိုင်းပြည့်ခလေးလေးသိနေလေပြည့်အဲသဘာဝကျွတ်နေတဲ့အချိန်ကသဘာဝကွဲအောင်အဲ့ဒီလိုကွဲနေပြီဆိုနာသူလည်းမရှိဘူးကိုက်သူလည်းမရှိဘူးသတ်သတ်စီသူ့သဘောသူ့သူ့လုံသူလုံနေကြကွဲအောင်ကြည့်ယုံနာကွဲရမယ်ကွဲရမယ်လို့ပြောတာဘယ်လိုကွဲမလဲယုံနာကွဲတာအော်နာနာလည်းပဲနာသီးပြသိတယ်ဝေဒနာသွားသိနာနာလည်းသတ်သတ်ပါလားမဟာဗုဒ္ဓကြီးတွေပါကြောင်းလွယ်ဖောက်ပြန်နေတဲ့ရုပ်တွေကလည်းသတ်သတ်ပဲမြင်းနေတဲ့အယုစုကြီးအတုပါကြီးကလည်းသတ်သတ်ပဲဩသုံးဌာနကွဲနေပါလားဝေဒနာကိုသွားပြီးနာသိလိုက်တာကဘာလဲနာယုတ်အတုပါယုတ်ကြီးကိုသွားပြီးသိလိုက်တာယုတ်နာအဲ့ဒီယုတ်နာလည်းသိတယ်နာယုတ်လည်းသိတယ်အဲ့ဒီလိုမှနာမာရူပပြိစေရညာအဲ့ဒီနာယုတ်ကိုကွဲပြီးအပိုင်းပြကွဲသွားမှဒါမှအပင်လွတ်တယ်ဗျာအနောက်မမလွတ်ဘူးဗျာနာလာကြီးကြီးလို့အပင်မလွတ်ဘူးလူသေးလို့လူမဖြစ်ဘူးနာရာကြီးသီးလို့ကြိုက်ခါကြီးသီးလို့အောင့်နာကြီးသီးလို့ကြက်ခါကြီးသီးလို့ပူရာကြီးသီးလို့အေးရာကြီးသီးလို့ဘာလို့သိရမလဲယုံနဲ့နာသိယုံနဲ့နာဘယ်လိုသိရမလဲနာဤလက္ခဏာခံစားတဲ့သဘောဘယ်လိုခံစားတယ်လဲဆိုတဲ့ဥစ္စာကိုကြောက်ကြည့်သဘောလေးကိုသင်တာလည်းခံစားတယ်တောင်းတာလည်းခံစားတယ်ထုံတာလည်းခံစားတယ်အောင့်တာလည်းခံစားတယ်ကြက်ထားလည်းခံစားတယ်ပူရာလည်းခံစားတယ်အေးရာလည်းခံစားတယ်လှုပ်တာလည်းခံစားတယ်ရင်းရိုင်းတာလည်းခံစားတယ်ခံစားခန္ဓာတဲ့သဘောတရားလေးပဲရှိခန္ဓာပြက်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 ခန္ဓာတဲ့သဘောတရားလေးပဲရှိဒါပဲရှိအဲနားရဲကြိုက်တယ်ဆိုတာမရှိတဲ့တရား
နာတယ်လည်းမရှိဘူးကြိုက်တယ်လည်းမရှိဘူးထုံတယ်လည်းမရှိဘူးအောင့်တယ်လည်းမရှိဘူးပူသူမရှိအင်းသူမရှိရုပ်နဲ့နာနဲ့ဒါပဲရှိရုပ်နဲ့နာနဲ့ကပါရုပ်ကလည်းသူသဘောနဲ့သူပြောင်းလဲနေဖောက်ပြန်တယ်နာကလည်းပြောင်းလဲပြီးခံစားခံစားတဲ့သဘောလေးလားတခုတည်းသိတာဘယ်လိုခံစားတယ်လဲဆိုတော့လက်ချောက်ကြည့်တရာကြီးကြည့်တယ်ရှင်းစိတ်ကတော်ရင်နောက်စိတ်ကတွန့်တယ်ဝေဒနာခံစားရင်ပြင်းပြင်းနဲ့ရှိသွားအတုပါကြီးမြင်တဲ့ပုဂ္ဂိုလ်အတုပါသဘောတရားကြီးကိုကြည့်ဘယ်လိုပြက်တယ်လဲအတုပါကြီးဘယ်လိုပြောင်းပြီးပြက်နေတယ်လဲအသေးနေမြင်တဲ့ပုဂ္ဂိုလ်ကလည်းဘယ်လိုပြောင်းလဲနေတယ်လဲဝေဒနာတွေသိတဲ့ပုဂ္ဂိုလ်ကလည်းဘယ်လိုနာခံစားတယ်လဲခံစားတဲ့သဘောလေးကိုဘယ်လိုခံစားတယ်လို့သဘောလေးကိုလိုက်ကြည့်ရှုတတ်အောင်လို့အသေးနေပေါ်လာရင်ရှုဖို့သံဌာနတွေပေါ်လာရင်ရှုဖို့ဝေဒနာပေါ်လာရင်ရှုဖို့အဲ့ဒီရှုပုံလေးကိုပေးနေတာအတုပပေါ်လာရင်တဏှာသမယ်ဝေဒနာပေါ်လာရင်ဒိဋ္ဌိသမယ်မကြောက်နဲ့တော့ဓမ္မကြီးတွေဓမ္မကြီးတွေမကြောက်နဲ့တော့အသက်တွေကလည်းကျင်းနေပြီသင်္ချိုင်းခြေတော်ကတစ်ဖက်ကရောက်နေပြီနောက်တစ်ဖက်ထားလိုက်ရင်သွားရောသင်္ချိုင်းကိုအဲပုဒ်သာရောက်တော့မယ်အဲသေတက်ဖို့ပါဘူးအလေးအကျင့်လုပ်တာအဲသစ်ကလေးတွေထားတာပေါ့နိုင်အောင်လက်နဲ့ကောင်းလေးထားကြပတင်းကားနေစတင်းကားနေဆောင်းလုံးမျိုးတွေအဲပတင်းကားနေဆောင်းလုံးမျိုးတွေစတင်းကားနေမှမရှိဘူးတော်ကြလူစိုးတွေဝင်ပြီးတော့တကသနာနဲ့ပြည့်လို့သေးကုန်မယ်ကိုကလက်နဲ့တုံထားဝေဒနာတစ်ခုပေါ်လာရင်နာဤလက္ခဏာခံစားတဲ့သဘောဘယ်လိုခံစားရလဲဆိုတာသဘောလေးကိုလိုက်ကြည့်ဝေဒနာဘောကိုနာဤလက္ခဏာကိုခံစားမှုသဘောကိုလိုက်ရအောင်နာရာကြီးကိုမလိုက်နဲ့ကြိုက်တာကြီးကိုမလိုက်နဲ့ပူတာကြီးကိုမလိုက်နဲ့အချိုးတရားကြီးကဘာလာသံသရာလာသတိတွေကသိတဲ့အသည့်အဲ့ဒီအသည့်ကဒီအသည့်ကပြောင်းမှမဟုတ်တော့ဘူးအချိုးတရားကြီးကိုသိနေတာဒိဋ္ဌိလည်းမပြုတ်ဘူးအဲဒီအချိုးတရားထုတ်သွားအောင်အเจ้าကိုသတ်ပလိုက်တော့အချိုးတရားနောက်မဖြစ်တော့ဘူးဒီခန္ဓာ၅ပါးမဖြစ်တော့ဘူးတင်းနေတောင်းနေထုံနေကျင်းနေအောင်နေလို့များဘောမသိနိုင်နဲ့အချိုးတရားကြီးလူတိုင်းလူတိုင်းသိတာဒီအသည့်မျိုးကလူတိုင်းလူတိုင်းသိတာအချိုးတရားကြီးကိုသိတာအเจ้าကိုသတ်ရမယ်ဝေဒနာတစ်ခုပေါ်လာရင်နာဝသဘယ်လိုနာခံစားရလဲဆိုခံစားတဲ့သဘောလေးကိုလာလိုက်ပြီးအဆုံးလိုက်ကြည့်တင်းနေတောင်းနေထုံနေကျင်းနေအောင်နေပူတဲ့အေးတဲ့လှုပ်တဲ့ရွာတဲ့လို့မသိနဲ့နာဤလက္ခဏာဝေဒနာဒီနာနာဤသဘောဘာလို့တက်လဲခံစားတယ်ဘာ ਈ ခံစားရလဲတင်းတာလည်းခံစားတယ်တောင်းတာလည်းခံစားတယ်ထုံတာလည်းခံစားတယ်ကျင်းတာလည်းခံစားတယ်အောင့်လာတာလည်းခံစားတယ်ကြိုက်လာတာလည်းခံစားရဲကြက်ကြက်လာတာလည်းခံစားရဲချွေးရင်းကြလာတာလည်းခံစားရဲပူတာလည်းခံစားရဲအီးတာလည်းခံစားရဲလှုပ်တာလည်းခံစားရဲတွန်းတာလည်းခံစားရဲငြိမ့်သက်နေတာလည်းခံစားရဲနာဤတခဏခံစားတာပဲရှိနာရဲကြိုက်တယ်ဆိုတာမရှိတဲ့တရားပြညတ်တရားရှိတဲ့တရားကပြစ္ဆုတ်ပံတရားကဘာတရားလဲနာဤတခဏခံစားတာပရမတ်တရားနံပရမယုတ်ပရမဒါပဲရှိပညာတရားမရှိတဲ့ပညာတရားကြီးကိုမသိပါနဲ့ရှိတဲ့တရားကိုသိပါနာရဲကြိုက်တယ်ထုံတယ်ကျင်တယ်ဆိုတာခလေးလေးလည်းသိတယ်အဲခလေးလေးလည်းသိတယ်လူကြီးလည်းသိမယ်ဆိုလို့ရှိရင်ဘာသူသိလဲတရားထိုင်ဖို့အနေအချင်းအကုသို့စိတ်ကနေပြီးကုသို့စိတ်ကိုပြောင်းအခုကလေးကအနေအချင်းဝေဒီပေါ်လုံးကြသေတော့သေးရမှာပဲဘယ်တော့သေးရမလဲဒီကနေ့သေးမလားနတ်ဖာသေးမလားလမ်းသွားရင်သေးမလားယထာသေးရင်သေးမလားတောင်ရလုံရင်သေးမလားသေတော့သေးရမယ်သေးပင်သေးရညတော့လေအတိလေးနဲ့သေးရလို့ရှိလို့ချင်းပြမြတ်တယ်အသိမရှိဘဲနဲ့သေးရလို့ရှိရင်အဝိဇ္ဇာစိတ်တွေနဲ့သေးရမယ်ဆိုရင်ကိုကျိုးနေမယ်အဲ့ဒါကြောင့်မလို့အကုသိုလ်စိတ်အဝိဇ္ဇာစိတ်တွေဖယ်ပြီးဝိဇ္ဇာစိတ်ကလေးနဲ့သေးကြပါလို့အတိလာပြီးတော့တောင်းတွင်းကြီးမြို့ကိုပေးတာကျိုးစားပါသရာအကြီးကြီးတယ်ဈေးစိတ်ကတော်ခြင်းနောက်စိတ်ကတွန့်တယ်သေခြင်းနဲ့သေရောဆိုတဲ့ဒီစိတ်ကိုထားပါလှမ်းမြမပြစ်လိုက်ပါနဲ့ရုပ်ဝေဒနာမကုန်မချင်းမထားနဲ့တခိုင်ရင်းနဲ့အပယ်လေးပါလွတ်မြောက်အောင်လို့ပေးတာအသေးတက်ဖို့ပေးတာဒီရုပ်ဝေဒနာသေးသေတာနည်းဆက်ဆက်ဒီဝေဒနာလာမယ်ဒီဝေဒနာလာပြီဆိုရင်ငါတော့တော်အောင်မယ်လို့ရပါလားပြေလိုက်အောင်မယ်လို့ရပါလားကိုယ်တွေပူလာပြီကိုယ်တွေပူလာတော့မပူနဲ့ကွယ်တောင်းပါကြည့်စမ်းရပါလားဖောပြီးသေးတော့မယ်အာဘောကကြက်ပြီးသေးတော့မယ်ဖောလိုက်မဖောပါနဲ့ကွယ်လို့တောင်းပါလို့ရပါလားမဲခိုင်ပြီးတောက်တင်သေးရမယ်ဆိုမတင်းနဲ့ကွယ်မခိုင်ပါနဲ့အုပ်ဝဲလို့ရပါလားအခုကတည်းကအဆုံးလိုက်ကြည့်သဘောကိုဆုံးအောင်ခဏပေးကြည့်အဲ
ဒီလိုမှသိတတ်တယ်ဒါကြောင့်မို့စိတ်တွေပြင်ပေးနေတာအဘုဒ္ဓစိတ်အပေလေးပါကြားမယ်စိတ်ကဒီစိတ်တင်းနေတောက်နေထုံနေကျင်းနေလို့ဒီလိုသွားသိလိုက်ပြီဆိုရင်အပေကြောက်အပေကြောက်ဒီလိုမသိဘဲနဲ့ဝေဒနာတစ်ခုဖြစ်လာတယ်ဓာတ်နဲ့ထိုးလိုက်မယ်လှမ်းနဲ့ထိုးလိုက်မယ်တခါတည်းသဏ္ဍာန်နဲ့ပြစ်လိုက်မယ်အဲဆိုလို့ရှိရင်ကိုယ်တွေပူလာမယ်အေးလာမယ်ကျုပ်လာမယ်တခါတည်းဆိုလဲနာဤလက္ခဏာခံစားတာပဲတစ်ခုတည်းသိတာအဲအသိတစ်လုံးရသွားပြီစူးစားပါဒရာအကြီးကြီးတယ်နော်လာမြမပြင်းနဲ့နော်ဒကာကြီးတွေအသက်တွေကလည်းကြီးနေပြီအဲအသက်ကြီးလို့ကံပေါ်အောင်လုပ်ကြဘာကံပေါ်အောင်လဲတဲ့ကုသိုလ်ကံပေါ်တော့ကျင့်တာအခုကျင့်တာလည်းအရိယာများမှကျင့်နိုင်တာအရိယာမဟုတ်တဲ့ပုထုဇဉ်တွေကတခါတည်းကိုဒီမှာကျင့်တဲ့ပုံကိုယ်တွေဟိုတန်းပြောသေးတယ်ဗျအယူတွေပါကွာမလုပ်တဲ့ပုံကိုယ်တွေကပြောတာနော်အဲမလုပ်တဲ့ပုံကိုယ်တွေအယူတွေပါကွာအခုလောက်တဲ့ပုံပေါ်တွေကအယူတွေကဟုတ်တယ်ဗျဒါကြောင့်ပို့ပြီးတော့ယူကြယူတာပေါ့ယုံတွေဖောက်ပြန်ကုန်တာဝနှတ်တွေကြမျက်ရည်တွေကြမချိမတန်ဒုက္ခသစ္စာကြီးခံရတယ်အဲဖရားလည်းဒီလိုကျင့်သွားတယ်ဒကမာကြီးတွေလည်းဒီလိုပဲကျင့်ဒကာကြီးတွေလည်းဒီလိုပဲကျင့်ဒီလိုကျင့်တဲ့ပုံပေါ်တွေဖရားနောက်လိုက်ရမကျင့်မကြမအောင်မအားထုတ်တဲ့ပုံပေါ်တွေကတော့ဖရားနောက်မလိုက်ရဘူးအပယ်ဆင်းမယ်အဲ့ဒါစိတ်လာချဒီသာသနာကြီးနဲ့ကြုံကြိုက်တဲ့အချိန်ကမကြင့်မကြံမအားထုတ်ပဲနဲ့နေတဲ့ပုဂ္ဂိုလ်ပန္နမရတော့အပယ်လေးပါကြီးပဲ။ဒါကြောင့်အပယ်လေးပါများဗျာ။ပေါ်လိုက်တာဒီခွေးဒီဝက်ဒီနွားဒီကျင့်ဒီဘဲဒီစိတ်ဒီအဲမြင်းနေရေထဲကငါးဒီဘလူတွေလဲတဲ့အဲ့ဒါအပယ်လေးပါကြပြီးတော့နေတဲ့ဟာတွေမကြင့်တဲ့ပုဂ္ဂိုလ်တွေ။အဲ့ဒါကြိုးစားကြသရာစီသုံး။သရာစိတ်ခြင်းစိတ်ကတော်ခြင်းနောက်စိတ်ကတွန့်တင်အယူချီချီရေခါသေးခြင်းနဲ့သေရော့ဒီစိတ်ကိုထား။လှမ်းမြမပြင်းနဲ့တော့ဓမ္မကြီးတွေရုပ်ဝေဒနာကိုဆုံးလိုက်ကြည့်ဝေဒနာဘောကိုနားရဲကြိုက်တယ်လို့မသိနဲ့နာဤလက္ခဏာခံစားတဲ့သဘောလေးဘယ်လိုခံစားတယ်လဲဆိုတာခံစားတဲ့သဘောလေးကိုဆုံးလိုက်ကြည့်လာမြမပြစ်ပါနဲ့သမျောစရာကြီးဒီအချိန်ရောက်လာမှတော့မလှမ်းပါနဲ့စိတ်စိတ်ကတော်ခြင်းနောက်စိတ်ကတွန့်တယ်အယုတ်ချီချီအီခံလူသိရင်သိမသိတရားရဟိုတဲ့ဒီစိတ်ကိုထားပါဒကာဒကမများအဝေးကြီးကလာပြီးအပင်မခံပြီးတော့ပြရနေတာဘာကြောင့်လဲအပယ်လေးပါလွတ်ပြောက်အောင်လို့အဲတရားရကမများကလည်းသရာရှိဖို့အရေးကြီးတယ်။သရာမရှိလို့ရှိလို့ရှိရတော့အပယ်မလွတ်ဘူးဗျ။အာကျိုးစားတော့တရားကြီးတွေလှမ်းမြမပြစ်နဲ့ရုပ်ဝေဒနာဆော့လိုက်မိုးလင်းသွားပြီ။ဥပဇင်းတို့ကလည်းမိုးလင်းပြမှာအဲဒါမိုးလင်းအောင်ဒီမဲ့ပြခြင်းနဲ့ပြမယ်။တရားကြီးတွေကသရာအရေးကြီးတယ်။ကျိုးစားပါဒီစိတ်ကတော်ခြင်းနောက်စိတ်ကတွန့်တင်းသိခြင်းနဲ့သိရောဆိုဒီစိတ်ကိုထားငါများမပြစ်လိုက်နဲ့ဝေဒနာကိုနားရဲကြိုက်တယ်လို့များဒီလိုဘောမသိနဲ့ဒီလိုသိတာကသံသရာလာဇန်းတဲ့ကနားလိုက်တာကြိုက်လိုက်တာထုံလိုက်တာကျင်းလိုက်တာအောင်းလိုက်တာဒီလိုသိလာတာဒီအသိမျိုးကတော့တရားထိုင်နေဒီအသိမျိုးသိနေလို့ကတော့ဒိဋ္ဌိကြီးမပြုတ်ဘူးဗျာအပင်လည်းမလွတ်ဘူးဗျာဘာကြောင့်မလို့လဲဒိဋ္ဌိမပြုတ်လို့အမှန်တရားယုံနာမို့သိတာမဟုတ်ဘူးနာရာကြီးသိတာကြိုက်တာကြီးသိတာအဲနာရဲကြိုက်တယ်ထုံတယ်ဆိုအောင့်တယ်ဆိုတဲ့ဓာကြီးသိနေတာအဲဒိဋ္ဌိကြီးသိတဲ့သမာဓိကိုသိဖို့အရေးကြီးတယ်သမာဓိကဘာလဲယုံနဲ့နာယုံနဲ့နာကဘာလဲယုံဆိုတဲ့သဘောတရားကပြောင်းလဲဖောက်ပြန်တယ်နာဆိုတဲ့သဘောကပြောင်းလဲညှုပ်ပြီးခံစားတယ်နာယုံနပါတတတိပြနေတဲ့ဥစ္စာဝေဒနဲ့ခန္ဓာပဲရှိတယ်။အဲဒါဝေဒနဲ့ခန္ဓာဒီဝေဒနာဒီနာနာဤသဘောဘာလို့တတ်တယ်လဲ။သူ့သဘောလေးကိုလိုက်ကြည့်။သူ့သဘောလေးလိုက်ကြည့်လို့ချင်းတွေးနေမယ်။ခံစားတဲ့သဘောလေးကဘယ်လိုခံစားနေတယ်လဲဆိုတာနာဒီပြသီးလိုက်ဝေဒနာသီးလိုက်တင်နာလေးသီးလိုက်တောင်းနာလေးသီးလိုက်ခြေစလုံးသီးလိုက်ဒူးကောင်းသီးလိုက်ပေါင်သီးလိုက်တင်ပါသီးလိုက်ခါသီးလိုက်နာလေးသီးလိုက်ဒီလိုသိနေတာအဲ့ဒါလိုက်ခံစားနေ။ခံစားတဲ့သဘောတစ်ခုတည်းလားသိ။လာမြမပြစ်နိုင်နဲ့အယုတ်ချီချီအီခါသိခြင်းနဲ့သိရောဆိုတဲ့ဒီစိတ်ကိုထားဗရာပဲဝေဒနာပြင်းပြင်းလေးရှိသွားတထိုင်နဲ့လွတ်တယ်တခါကြော်သွားပြီဆိုရင်နောက်ကိုမကြောက်တော့ဘူးဒီဝေဒနာကိုလာမပြစ်နဲ့ဗရာအရေးကြီးတယ်နော်ဈေးစိတ်ကတော်ခြင်းနောက်စိတ်ကတွန့်တယ်သိခြင်းနဲ့သိရောဆိုဒီစိတ်ကိုထားပါမကြောနဲ့တော့တကားကြီးတွေအဲစူးစားပါ
ตรายี้จี้เนาะไม่ตีแล้วไม่ตีไหนมุตะโบ้นี่โหไล่อ่ะมาเบยตะโบ้เลยนาอิขันษาได้ตะโบ้นี่โหเบยรู้ตู่ตะโบ้นาขันษาได้เลยสอขันษาได้ตะโบ้นี่โหไล่จิขันษาราโกตาติเวรณาโกตั้วไปไม่ติเนี่ยนาอิขันษาผู้ตะโบ้ราติน่ะเตนเนตองเนทองเนจินเนโหลดิโลไม่ติเนี่ยดิโลติดาก็รู้ได้ติดาอโจตยาจี้โหติดาจูซาบาตรายี้จี้บีจิตสิกก็ตอญินนอกสิกก็ต้นเตตะบ้อก็ส่องไล่จี้บาไม่ตีไหนมุเนาะธรรมะจี้ดิตราเว้ยตราเว้ยไม่ตีไหนมุจองไตกูจิกกูจิกเว้ยอวิชชาเนี่ยวิชชาเนี่ยติดไตดาบ่คันနိုင်บ่ผู้หลุหลั่นไปไล่จี้โซโลชิยอวิชชาก็อาตาตวายวิชชาชุบดิဒီရုပ်ဝေဒနာကြော်သွားပြီထုတ်သွားပြီကုန်သွားပြီစိတ်ကလေးတည်ငြိမ်သွားပြီချမ်းသာသွားပြီဆိုရင်စိတ်ဓာတ်တိလားအဲ့ဒီကခဏသိကြည့်ပြီသေတတ်ပြီအပယ်လည်းလွတ်ပြီပရမသစ္စာလည်းပြည့်ပြီသေတတ်တာကိုဩငါသိရင်ဒီရုပ်နဲ့ဒီနာဒီလိုပဲဖြစ်လာမယ်ဒီလိုပဲငါအသိနဲ့ကပ်ပြီးတော့အကုသိုလ်စိတ်ကနေပြီကုသိုလ်စိတ်တင်ပြီးငါသိရတော့မှာပါလားဆိုတော့ဝိညာဉ်ညာရစူးစားပါตรายี้จี้เนาะหลานญาบ่ปิ่เนี่ยจิตสิกก็ตอญินนอกสิกก็ต้นเตอายุจี้จี้อีค้างค่ะปีญินะปีย่อแห่ดีตราสิกขาบ่ตราชี้เนี่ยพยาผิดเตหลานญาบ่ปิ่บาเนี่ยจูซาบ่จิตสิกก็ตอญินนอกสิกก็ต้นเตนามาบ่เป๋ยยุบเนี่ยนานแน่ล่ะสิยุบเนี่ยนานเนี่ยก็ยุบเวรณานานขันธ์ได้ขันธ์ได้ตบอเตียะนี่กูเบรุขันธ์ได้ตบอนี่กูไล่จิตบอห่มมาดอกกุยุบกูไล่ไปဆိုရင်เบรุเปี่ยงล้วยนี่ตะเลยเวรณากูไล่ยังเบรุยุบกูไล่ต่อมาสู้เปี่ยงล้วยในตบอนี่กูจินานกูไล่รู้สิขันธ์ได้ตบอนี่กูจิเบรุขันธ์ตะเลยนานกูไล่ยังขันธ์ได้ตบอกูจิตบอนี่ไล่ยุบกูไล่รู้สิเปี่ยงล้วยในตบอเบรุเปี่ยงเลยตบอนี่กูไล่จิကျိုးစားပါတထိုင်နေနဲ့ရတယ်နော်တရားကြီးတွေခရာရှိရင်မကြော့နဲ့အယိုကြီးကြီးအေခါလူသိရင်သိမသိတရားရဆိုတဲ့ဒီစိတ်ကိုထားဟမ်ဝေဒနာသဲကြီးခါနိဗ္ဗာန်ရဘယ်သဲကြီးခါမှနိဗ္ဗာန်ရမှာအစ္ဆတသန္တာအတွင်းအစ္ဆတသန္တာဓာတ်ကြီးလေးပါဖောက်ပြန်လာတဲ့ရုပ်ဝေဒနာတွေကိုသဲကြီးခံပြီးတော့သဘောလေးကိုဆောင်းလိုက်ကြည့်မှအဲ့ဒါမှနိဗ္ဗာန်ရကြမယ်အတွင်းလောကဓာတ်မနိုင်လို့ရှိရင်အပြင်လောကဓာတ်ကိုလေတိုက်မခံနိုင်ဘူးအတွင်းလောကဓာတ်ကိုသိဉ္ဇီခံပြီးတိုက်မှသဘောပေါက်သွားမှအပြင်လောကဓာတ်ကျတော့သဘောပေါက်အတွင်းလောကဓာတ်ကိုနိုင်အောင်တိုက်လိုက်ပြီဆိုလို့ရှိရင်အပြင်လောကဓာတ်ရေပဲလာမြမပြည့်နဲ့တော့တကားကြီးကြီးကျိုးစားလေးဘုံပုံရင်သုံးဘုံလွန်မြောက်လာပြီတဘုံပဲကြံတော့တယ်မသိနိုင်ဘူးဒီလောက်သဲကြီးခံပြီးလာတဲ့ဥစ္စာပဲဖုံးအောင်လိုက်ကြည့်ဖုံးအောင်လိုက်ကြည့်ကြံတော့လဲတဲ့ဝေဒနာဘောကိုနာဤခံစားမှုသဘောကိုသိစိတ်ပြောင်းတာနာတယ်လို့မသိနဲ့နာတာကနေပြီးတော့ခံစားတဲ့သဘောလေးကိုစိတ်ပြောင်းထားတာအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်စိတ်အလုပ်တည်အကုသိုလ်စိတ်ဆိုတဲ့ဥစ္စာကတင်းနေတောင်းနေထုံနေမခံနိုင်ပါဘူးဆိုတဲ့ဥစ္စာအဲ့ဒါအကုသိုလ်စိတ်ကုသိုလ်စိတ်ဆိုတာကနာနဲ့ယုတ်နဲ့ပဲရှိယုတ်နာဘောကိုသိနေတာကျိုးစားပါ
မလှမ်းပြင်းနဲ့နော်ဓမ္မကြီးတွေအဲလှမ်းပြလိုက်ရင်မပြောစရာကြီးပြအပေလေးပါးကလွတ်မြောက်အောင်တိုက်ပါအဲလှမ်းပြလိုက်လို့ရှိရင်ဝေဒနာမကုန်မဲနဲ့ဆိုသဘောမဆုံးတော့ဘူးဒိဋ္ဌိကြီးတဲ့တဏှကြီးဝေဒနာကုန်သွားပြီဝေဒနာချုပ်သွားပြီနာယုံနှစ်ပါးတစ်ထပ်တည်းဖြစ်ပြီတစ်ထပ်တည်းကုန်သွားပြီနာဤလက္ခဏာခံစားမှုသဘောလည်းမရှိတော့ဘူးဆိုလို့ရှိရင်အပေလေးပါးတော့ဒီမှာအိုးစားကွဲပြီတခိုင်နဲ့လွတ်တယ်သေရင်ဒီစိတ်နဲ့သေကြရုပ်ဝေဒနာသိလို့ရှိရင်ဒီဝေဒနာဒီလိုပဲဖြစ်လာပြီဒီလိုပဲပြက်မယ်ဒီအတိုင်းပဲအခုကခဏသိကြည့်တာအသေးတက်ဖို့ဟာကိုကျင့်နေတာကြိုးစားပါလာများတော့မပြည့်နဲ့နော်ဒီစိတ်ကတော်ခြင်းနောက်စိတ်ကတွန်တက်သိခြင်းနဲ့သိရောဒီစိတ်ကိုထားသရာပဲလျှော့မပေးနဲ့အခုကပါလဲသက်ကဲအိမ်နဲ့တိုက်တယ်မလဲနိုင်ဘူးလားသက်ကဲအိမ်နဲ့တိုက်နေဆိုတဲ့ဥစ္စာလူကြီးကြီးကနေပြီးနတ်ပြည်နဲ့လဲပါအပယ်နဲ့နတ်ပြည်နဲ့လဲတယ်သက်ကဲအိမ်ဆိုရင်တစ်နှစ်တစ်ကြိမ်တစ်ကြိမ်မိုးနေရတိုက်အိမ်ဆိုရင်မမိုးရတော့ဘူးအဲ့ဒါကြိုးစားပါသရာအရေးကြီးတယ်ရှင်းစိတ်ကတော်ခြင်းနောက်စိတ်ကတော်နေငါမှမဟုတ်ပဲရုပ်ကပြောင်းလဲဖောက်ပြန်နေနာနာပြောင်းလဲညှုတ်ပြီးခံစားတယ်နာဤသဘောတရားနာဤလက္ခဏာခံစားတဲ့သဘောတရားလေးသာရှိပါလားဆိုပြီးခံစားတဲ့သဘောလေးကိုကြည့်ဘယ်လိုခံစားရလဲသဘောကိုလိုက်ပါသဘောတရားလေးကိုသဘောကိုလိုက်ကြည့်ပါဝေဒနာနှုတ်လို့ရှိရင်သဘောကိုမှီးပြီဝေဒနာမခံနိုင်မရနိုင်ဖြစ်တယ်မျိုးပြင်းပြင်းထန်ထန်အဲ့ဒီကြောင့်ဝေဒနာခံနိုင်ရင်ရှိရင်သဘောလေးကိုလိုက်ပညာဖြစ်အောင်ရုပ်ကိုလိုက်လို့ရှင်ဘယ်လိုတစ်ခုပြီးတစ်ခုပြောင်းလဲရတယ်နာမ်ကိုလိုက်လို့ရှင်ဘယ်လိုခံစားရတယ်ပြောင်းလဲတဲ့သဘောတရားရဲ့ခံစားတဲ့သဘောတရားလေဒါကလိုက်ကြည့်သဘောကိုလိုက်ရမှာသဘောဟုတ်ပါတော့ဟုတ်ကြိုးစားပါတရားအရေးကြီးတယ်နော်မသိနိုင်ဘူးဒီလောက်သဲကြီးခံပြီးတိုက်နေတဲ့ဥစ္စာပဲရှင်းစိတ်နဲ့နောက်စိတ်တော့မှဗရာအရေးကြီးတယ်ဓမ္မကြီးတွေလှမ်းများမပြည့်နဲ့တော့အသက်တွေကလည်းကြီးနေပြီသင်္ညာယနီးနေပြီကံကုန်တော့မယ်ဆောင်နာကြီးထိုးတော့မယ်နေဝင်တော့မယ်ငါးနာကြီးခွဲနေပြီဗျာငါးနာကြီးခွဲနာယူဝက်ပဲလို့တော့တယ်တက္ကမကြီးတွေတက္ကကြီးတွေဆောင်နာကြီးထိုးရင်နေဝင်တော့မယ်နေဝင်ရင်ကုသိုလ်ကအရှိကုံအမောင်းအလင်းရောင်ဓာတ်ကနေပြီးအမောင်းဓာတ်ရောက်ပြီအဲဒါအခုရတဲ့ကအသေးတက်ဖို့ဟာကိုစူးစမ်းပြီးတော့ဖေးခြင်းနဲ့ဖေးရောဆိုပြီးတော့ဒီရုပ်ဝေဒနာကိုအဆုံးတိုက်တာဝေဒနာကိုလည်းဒီမဲ့အကုသိုလ်အတိအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကိုပြောင်းတာဝေဒနာကိုနာမ်ကိုလိုက်နာဤလက္ခဏာခံစားရဘယ်လိုခံစားရလဲဆိုခံစားရတဲ့သဘောလေးကိုလိုက်ကြည့်နာရာကြီးကိုမသိနဲ့ကြိုက်တယ်ကြီးကြိုက်တာကြီးကိုမသိနဲ့ထုံတာကြီးကိုမသိနဲ့အောင့်တာကြီးကိုမသိနဲ့ကြက်တာကြီးပူတာကြီးကိုမသိနဲ့နာဤလက္ခဏာခံစားရတဲ့သဘောလေးကိုသာသိတာဘယ်လိုခံစားရလဲဆိုတာသဘောလေးကိုလိုက်ကြည့်အသိနဲ့မြင်နေမယ်ဆိုလို့ရှိရင်ပြောင်းလဲတဲ့သဘောလေးကိုကြည့်။သံဌာဏတွေပေါ်နေပဲ။ဘုံကြီးတွေရသေးတွေဒကမတွေဒကာတွေပေါ်နေမယ်ဆိုအတုကနှလုံးသွင်းလိုက်။ဩဒကမပဲဒကာပဲမရှိပါလား။ဖိုးသူတော်ပဲရသေးပဲမရှိပါလား။ဘုံကြီးပဲမရှိပါလား။အတုကတရားအယုစုတွေပဲ။အဲပြိတ်စည်းညွှန်ရွှန်းရမယ်တရားတွေပဲ။အနှစ်သာရမရှိတဲ့တရားပဲ။နှလုံးသွင်းပါ။သံဌာဏပေါ်လိုက်ဝေဒနာပေါ်လာတဲ့ဝေဒနာလိုက်နေလို့ရှိရင်နာဤလက္ခဏာခံစားတဲ့သဘောလေးကိုလိုက်ကြည့်သရာအကြီးကြည့်တာပေါ့ဒီအဲလူပြင်းနဲ့နတ်ပြင်းနဲ့မလဲနိုင်ဘူးလားလူဤလူဒီမှာလူရယ်လို့လာပြစ်ကြဗျာလှုပ်လိုက်ရတဲ့အလုပ်တွေဈေးရောက်လိုက်ရတာအဲယာကင်းနေလှုပ်လိုက်ရတာပယ်ကင်းနေအဲနတ်ပြင်းကြရင်ပယ်ကင်းမလုပ်ရပါဘူးဗျာအရိယာနတ်ကြီးပြစ်သွားပြီဆိုရင်ပယ်ကင်းမလုပ်ရပါဘူးဈေးတွေလည်းထိုင်မရောက်ရပါဘူးအလိုအလျောက်သူ့ဟာသူဖြစ်နေပါတယ်အဲဒါကြောင့်မလို့ဒီလူပြည်ကြီးလူလောကကြီးနေရတဲ့ဥစ္စာဒုက္ခကြီးပဲ
ဲ့တော့ကြိုးစားပါတရာအကြီးကြီးပါတယ်စိတ်စိတ်နဲ့နောက်စိတ်တော့အယိုးချီချီအေခါလူသိရင်သိမသိတရားရဟဲ့ဆိုတဲ့ဒီစိတ်ကိုထားပါတရာပဲသိလည်းမသိနိုင်ဘူးသဘောလေးကိုလိုက်ကြည့်ဝေဒနာနာဘယ်လိုခံစားတယ်ဆိုတာခံစားတဲ့သဘောလေးကိုလိုက်ကြည့်သဘောဟုတ်မှလောကုတ်တရားသဘောမှမမြင်လို့ရှိရင်ဘယ်ကလာပြီးလောကုတ်တရားရ။နာဤသဘောကိုကြည့်ရမယ်။ယုတ်ဤသဘောကိုကြည့်ရမယ်။နာဤသဘောကဘာလုတ်တတ်တယ်လဲ။ယုတ်ဤသဘောကသူကဘာလုတ်တတ်တယ်လဲ။ယုတ်ဤသဘောကတစ်ခုပြီးတစ်ခုပြောင်းလဲနေတယ်။နာဤသဘောကတစ်ခုပြီးတစ်ခုပြောင်းလဲခံစားတယ်။ခံစားတဲ့နာလက္ခဏာပြောင်းလဲဖောက်ပြန်နေတဲ့ယုတ်လက္ခဏာဒါပဲရှိ။သဘောလေးကိုလိုက်ကြည့်ပါလောကတလောကလုံးယုတ်လက္ခဏာနာလက္ခဏာယုတ်သဘာဝနာသဘာဝယုတ်သဘောနာသဘောဒါပဲရှိလောကတလောကလုံးတိတိပါးမှမရှိဘူးခင်းနေတာမိမပဲယောက်ျားပဲလက်ပဲခြေပဲကိုယ်ပဲဆိုတာတိတိကြီးနှလုံးသွင်းမှန်ပါလေအယိုးကြည့်ကြည့်ဤခါပြေးခြင်းနဲ့ပြေးရောသဘောလေးကိုဆောင်းလိုက်ကြည့်ပြေးလည်းမနေနိုင်ဘူးသဘောဟုတ်မှလောကုတ်တရားဗျာအဲတရားကြီးညှလာများမပြည့်နဲ့နော်ဖောင်းအောင်လိုက်ကြည့်သဘောကိုဆောင်းအောင်လိုက်ကြရမှာဘယ်သဘောကိုဆောင်းအောင်လိုက်ကြဝေဒနာတစ်ခုပေါ်လိုက်နာဤခံစားမှုသဘောဘယ်လိုခံစားရလဲဆိုဆောင်းအောင်လိုက်ကြည့်ကြောက်မပေးနဲ့အဝိဇ္ဇာနဲ့ဝိဇ္ဇာနဲ့စစ်တိုက်တာပဲအဝိဇ္ဇာအကျုံမပေးနဲ့ဝိဇ္ဇာကအနိုင်ယူပါယုတ်ဝေဒနာကုံဆုံးသွားပြီခံစားတဲ့သဘောထုတ်သွားပြီဆိုလို့ရှိရင်အဲအဝိဇ္ဇာကျုံပြီဝိဇ္ဇာကနိုင်ပြီအဲသေဂာတိဆဲဆဲအဝိဇ္ဇာနဲ့ဝိဇ္ဇာနဲ့စစ်တိုက်ရတာပဲဝိဇ္ဇာကအာသာရင်သုခတိဘုံနတ်ပြည်၆ဌာသုစာမိအဝိဇ္ဇာကနားရဲကြိုက်တယ်လို့အဝိဇ္ဇာကအာသာပြီးဆိုအပေကြပါလို့ဒီနှစိတ်ပဲအဝိဇ္ဇာနဲ့ဝိဇ္ဇာနဲ့စစ်တိုက်တာပဲအဲ့ဒါကျိုးစားတရာအေးကြီးတယ်မလျှော့ပေးနဲ့ဝေဒနာကိုနာဤလက္ခဏာဘယ်လိုခံစားသလဲသဘောတရားလေးပဲရှိဒီသဘောတရားလေးကိုဘယ်လိုခံစားတဲ့သဘောလေးလဲလို့ဆိုတော့ပြစ်ဆုံးပါစိတ်ကလေးကိုလိုက်ကြည့်အဲဒီစိတ်ကတော်ရင်နောက်စိတ်ကတွန်းတင်ပေးခြင်းနဲ့ပေးရောအယုတ်ကြည့်ကြည့်ခါပြက်ခြင်းနဲ့ပြက်ရောဆိုတဲ့ဒီစိတ်ကိုထားပေးလည်းမသေးနိုင်ဘူးတနေ့လုံးတော့အလုတ်လုံးနိုင်လေးတာပဲဗျာအဲနိဗ္ဗာန်သွားတဲ့လမ်းကြီးကိုနင်လာတာလားဒီအယုတ်ရှိချင်းအေးခါကမလုံနိုင်ဘူးလားလုံနိုင်ရမပေါ့တရားရှိရမပေါ့အဲကြိုးစားပါတရားစိတ်ကျင်ပါစိတ်စိတ်ကတော်ခြင်းနောက်စိတ်ကတွန်းတင်ပေးခြင်းနဲ့ပေးရော့ဆိုတဲ့ဒီစိတ်ကိုတထစ်ချဆုံးဖြတ်ခစ်ချစိတ်အလုပ်ကြီးမသေးနိုင်ဘူးတရားပဲဝေဒနာနှုံးနေလို့ရှိရင်သဘောကိုမိအောင်လိုက်ဝေဒနာကိုသိညခါပြီးတော့ဒီမှာအဲစိတ်ကလေးမြန်မြန်ပျောက်ပြက်ပါယုံနာကိုပျောက်ပြက်ပါဖောက်ပြန်တဲ့ယုတ်ဝေဒနာပဲဝေဒနာဒီနာမယ်နာဤသဘောပါလို့တက်လဲသူ့သဘောလေးကိုလိုက်ကြည့်ပါနာဤသဘောလိုက်ကြည့်ပြီးဆိုခံစားပြက်ခံစားပြက်ပြက်နေတာတွေ့တယ်ခံစားတဲ့သဘောလေးကိုတွေ့တယ်သူ့သဘောလေးကိုလိုက်ကြည့်ပါသူ့သဘောတွေ့ပါလိမ့်မယ်ဗျာမလျှော့ပါနဲ့အဲတထိုင်နဲ့ဟာကျွတ်ထွက်သွားအောင်ဝေဒနာခံစားရင်ပြင်းပြင်းလေးရှူသွားပါအဲ့ဒါခဏသေးကြည့်တာပဲဆရာတော်များမကြောက်ပါနဲ့အဲစိတ်ကတော်ရင်နောက်စိတ်ကတွန်းတယ်မဒါခဏသိကြည့်တာပါအဲအဲဒီဒုက္ခကြီးရင်ဆိုင်တွေ့ပြီအဲဒီဒုက္ခကြီးကိုဒုဒီဒုက္ခနာမခံစားခြင်းဘူးအနံ့ကြောက်တာအဲဒီတော့တမာတိဥဆောင်ပါအဲစိတ်ကတော်ရင်နောက်စိတ်ကတွန်းတယ်မအယုတ်ကြီးကြီးအေးခံသိရင်လည်းသိရောဆိုဒီစိတ်ကိုထားပါဗျာမသိလည်းမသိနိုင်ပါဘူးဗျာတထိုင်နဲ့နဲ့ဒီမှာဥပါဒါပြုတ်သွားအောင်တထိုင်နဲ့နဲ့လွတ်သွားအောင်ကြိုးစားပါဗျာဒါခဏသိကြည့်တာပါဗျာဒဂမကြီးတွေဝေဒနာခံစားရင်ပြင်းပြင်းလေးရှူသွားတော့မလျှော့မပေးနဲ့အဲဒါခဏသေးကြီးခိုင်းတာဝေဒနာပြက်လာလို့ချင်းဝေဒနာတင်ညာပြက်လို့ချင်းနားလိုက်တာငါတော့တော်မပဲပြင်လိုက်ပြီဆိုလို့ချင်းအပေမလို့ဘူးအဲဒါခဏသေးကြီးခိုင်းတာကြိုးစားပါသရစိတ်တင်ပါရှင်းစိတ်ကလေးကတော်ကျင်တဲ့စိတ်တွေဖြစ်လာလိမ့်မယ်တော်ကျင်တဲ့စိတ်ဖြစ်ပေါ်လာရင်ဒါအကုသိုလ်စိတ်ငါမမဟုတ်ပဲနားရဲကြိုက်တယ်လို့မရှိဘူးပ
phao pyan ne yu vedana be vedana di na me nan yi thaba ba lut da le tu thaba wo lai chi ba khan sa bi pyet de thaba le ko twei ba le ne ma shaw ba ne bya tara sait tin ma shin sait ne naw sait taw ma shin sait klei ga taw chin ne sait phet paw la le ne naw sait klei ga twon tin ma ayu chi chi yi kha nga ma paw ba twei chin ne twei yo di sait ko tha ba tara be a da ma shaw ba ne သူကြိတ်ကိုကြိတ်အဝိဇ္ဇာနဲ့ဝိဇ္ဇာနဲ့စစ်တိုက်နေတာပဲသားအဲနားရဲကြိုက်တယ်ထုံတယ်ကျင်တယ်အောင့်တယ်လို့ဒီလိုသတ်မှတ်လိုက်လို့ပြင်လိုက်ပြီးတယ်တော်လိုက်ပြီးဆိုရင်အကုသိုလ်စိတ်ကအားသာသွားပြီဝိဇ္ဇာရှုံးပြီအဲအရှုံးပေးလိုက်ပြီအဲအခုဘာလဲတဲ့အဝိဇ္ဇာနဲ့ဝိဇ္ဇာစစ်တိုက်တာအဝိဇ္ဇာကနိုင်သွားပြီဆိုလို့ရှိရင်နားလိုက်တာတော်ပါပဲငါတို့မခံနိုင်ပါဘူးဆိုအဝိဇ္ဇာရှုံးပေးလိုက်ပြီဝိဇ္ဇာရှုံးပြီအဲပြင်ရင်လည်းပြင်ရောငါမှမဟုတ်ခွဲရုပ်ကဖောက်ပြန်တယ်နာနာဝေဒနာခံစားတယ်နာယုတ်ပဲလို့ရှုလိုက်လို့ရုပ်ဝေဒနာကုန်ဆုံးသွားလို့စိတ်တသတိပဋ္ဌာန်ရောက်သွားပြီဆိုလို့ရှိရင်ပြဝိဇ္ဇာအားသာပြီဝိဇ္ဇာနိုင်ပြီအဝိဇ္ဇာစိတ်ကြည့်ရရောအဲအခုအဝိဇ္ဇာစိတ်နဲ့ဝိဇ္ဇာစိတ်နဲ့တိုက်တိုက်နေတာပါတက္ကမကြီးကြီးစူးစားကြတော့တက္ကမကြီးကြီးစူးစားကြတော့အဲအခုအတဲကဒီမဲ့သေကြည့်တာခဏခဏအလေးကျင့်လုပ်ပြီးတော့ဒီရုပ်ဤဖောက်ပြန်တဲ့ရုပ်ဝေဒနာကိုနာဤလက္ခဏာကိုခံစားတဲ့သဘောလေးကိုသိပြီးတော့အဆုံးအစလိုက်ပါသူသဘောလိုက်ကြည့်ပါသူသဘောတွေ့ပါလိမ့်မယ်။နားတယ်လို့ဒီစိတ်ဖြစ်လာရင်ဖောက်ပြန်တဲ့ရုပ်ဝေဒနာပဲလို့သတ်ပလိုက်တော့အကုသိုလ်စိတ်ဖြစ်တဲ့အပယ်လေးပါးကြမဲ့စိတ်ကိုယုံနာနဲ့သတ်ပြဲ့တာ။ဖောက်ပြန်တဲ့ရုပ်ဝေဒနာပဲလို့ဆိုရတော့ဩမိစ္ဆာတိတ်ကြီးပြုတ်သွားတယ်။လောဘစိတ်ဒေါသစိတ်မရှိတော့မခံစားနိုင်တဲ့စိတ်လည်းမဖြစ်တော့ဘူး။ဖောက်ပြန်တဲ့ရုပ်ဝေဒနာပဲရှိတော့တယ်။အဲဒီအကုသိုလ်စိတ်ကိုယုံနာကဝိဇ္ဇာညာနဲ့သတ်တယ်ရာကြီးကြီးတယ်နော်တက္ကမကြီးကြီးစူးစမ်းတော့တထိုင်နေနဲ့လွတ်မြောက်တယ်အဲတခါကြော်မှုတဲ့ပုဂ္ဂိုလ်တော့မကြောက်တော့ဘူးအဲတခါကြော်မှုတဲ့ပုဂ္ဂိုလ်ဒီတဏှာကြီးကခံရတဲ့ဒုက္ခဝေဒနာကြီးဟာကိုကြော်သွားပြီတဲ့ဒုက္ခကုန်ဆုံးသွားပြီတဲ့အတိလေးဆုံးသွားပြီတဲ့ဖောက်ပြန်တဲ့ရုပ်ရဲ့ခံစားတတ်တဲ့နာရဲ့နာရုပ်တစ်ပါးချုပ်သွားပြီဆိုလို့ရှိရင်စိတ်ဓာတ်တိပ္ပံရောက်သွားပြီဆိုလို့ရှိရင်အဲငါတော့ဟေးသဘိတ်ကလွတ်ပြီငါတော့ခဏပေကြည့်ပြီးပြီလို့ပြောနိုင်ဘာကြောင့်လဲတဲ့ခဏသေးပြီလေအဲသေးတဲ့ဒီရုပ်နဲ့ဒီနာဒီလိုဖြစ်ပြီဒီလိုပဲချုပ်ဖောက်ပြန်ပြီးတော့ခံစားပြီးနာယုတ်တစ်ပါးတစ်ထပ်ဖြစ်ပြီတစ်ထပ်ချုပ်အဲနာလေးဟာဘယ်လိုစိတ်ပြောင်းတာမလဲတဲ့အကုသိုလ်စိတ်ကနေပြီးမရှိတဲ့စိတ်ကနေပြီးရှိတဲ့စိတ်ကိုပြောင်းတာရုပ်နာကိုပြောင်းတာအဲတော့တရားကြီးရှိတဲ့ဓမ္မကြီးကြီးစူးစမ်းတော့အသက်တွေကလည်းကြီးနေပြီအဲအသက်တွေကလည်းကြီးတယ်သေခြင်းနဲ့သေရောငါတို့တော့ဒီနေ့မမသိဘူးနှစ်ဖာမသိမသိဘူးသေတော့သေရပါပဲသေပေသေရညတော့လေငါတို့အမှားအသိနဲ့သေရရင်ကောင်းတယ်အမှားတွေသိပြီးသေရရင်ငါတော့ဆိုးလိုက်မယ်လို့ဆိုတဲ့ဥစ္စာကိုအဲ့ဒါတစ်ဖြစ်ချမအမှားတွေသိပြီးသေရမယ့်ပုဂ္ဂိုလ်ကတော့လူသေးလို့လူမဖြစ်ဘူးအဲအခုဒကာမကြီးတွေဒကာကြီးတွေဝေဒနာတင်ညာလွတ်ပြီးတော့ဝေဒနာပညာဖြစ်ဖို့အရေးကြီးတယ်ဝေဒနာတင်ညာကဘာလဲတင်းနေတောင်းနေထုံနေကျင်းနေအောင်နေပူတယ်အေးတယ်လှုပ်တယ်ရွတယ်ဆင်းရဲတယ်ချမ်းသာတယ်ဆိုတော့ဝေဒနာတင်ညာအဲဝေဒနာတင်ညာလွတ်ပြီးတော့ဝေဒနာပညာပါလေဖောက်ပြန်တဲ့ရုပ်ဝေဒနာဝေဒနာဒီနာနာဤသဘောဘာလောက်တာလဲခံစားတဲ့သဘောလေးပဲရှိခံစားတဲ့သဘောလေးကိုအဆုံးသတ်လိုက်ပါအဲ့ဒါနာဖြစ်ပြက်သုံးပြီနာဖြစ်ပြက်သုံးအောင်လို့အခုပေးတာသောတာပါများနာဖြစ်ပြက်သုံးတာတရားရေးကြည့်ပြီဝေဒနာခံစားရရင်ပြင်းပြင်းလေးကြည့်ဦးနော်ဓမ္မကြီးကြီးစူးစမ်းပါအရေးကြီးတာကဘာလဲတရားပဲသိခြင်းနဲ့သိရောငါဖျားတယ်လူပြီးပြီခန္ဓာ၅ပါးကမ္မထပြတဲ့ပုဂ္ဂိုလ်လည်းခန္ဓာ၅ပါးလူပြီးပြီဒီဒုက္ခကြီးကိုဒီသဘောငါဆုံးအောင်လိုက်ကြည့်သူသဘောကိုဆုံးအောင်လိုက်ကြည့်ဝေဒနာပြင်းလာရင်ပြင်းပြင်းလေးကြည့်သွားပါဝေဒနာခံစားရရင်ပြင်းပြင်းလေးကြည့်သွားပါဝေဒနာခံစားရပြင်းပြင်းလေးရှုပါဖလားမပြစ်ပါနဲ့ဒကမာကြီးတွေစူးစမ်းပါဝေဒနာကိုတင်ညာမပေးလိုက်နဲ့တင်ညာပေးလိုက်နားတယ်လို့တင်ညာပေးရင်ပိုးနာလာမယ်ကြိုက်တယ်လို့တင်ညာပေးရင်ပိုးကြိုက်လာမယ်အောင့်တယ်လို့တင်ညာပေးလိုက်ပိုးအောင့်လာမယ်အဲ့ဒီတင်ညာမပေးပါနဲ့ဖောက်ပြန်တဲ့ရုပ်ဝေဒနာပဲလို့ဒါသိတာဖောက်ပြန်တဲ့ရုပ်ဝေဒနာဆိုတော့နားတယ်ကြိုက်တယ်ပူတယ်အေးတယ်ဆိုတော့မရှိတော့ဘူးဒီစိတ်တွေမဖြစ်တော့ဘူးပူတယ်မရှိတော့နားသူမရှိကြိုက်သူမရှိထုံသူမရှိဘူးဒိဋ္ဌိပြုတ်哦ဖောက်ပြန်တဲ့ရုပ်ဝေဒနာပဲလို့သိတာပြီလွတ်သွားပြီ။ဖောက်ပြန်တဲ့ရုပ်ဝေဒနာပဲဆိုတော့ငါမရှိဘူး။ငါလွတ်သွားပြီ
ငါဖြုတ်ကြရလိမ့်ငါကြောင့်အပယ်လေးပါဆင်းတာအဲ့တော့ငါဖြုတ်ပါနာတယ်လို့ကြိုက်တယ်လို့မရှုလိုက်ပါနဲ့ဖောက်ပြန်တဲ့ရုပ်ဝေဒနာပဲလို့ဒါပဲသိပါအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကိုပြောင်းထားပါအယုတ်ကြီးကြီးကြီးခါငါသေးခြင်းနဲ့သေရောဒီဒုက္ခကြီးဟာငါဖုံးအောင်လိုက်ပြီးသူသဘောကကြည့်မယ်ရုပ်သဘောနာမ်သဘောငါဖုံးအောင်လိုက်ကြည့်မယ်ဒီစိတ်ကိုထားပါအဲ့ဒါသဒ္ဒါပဲသိခြင်းနဲ့သိရောအခုနေသိရင်မြတ်တယ်အခုရုပ်ဝေဒနာခံစားနေပြီလေရုပ်ဝေဒနာနာခံစားတော့ရုပ်နာဖြစ်နေပြီလေဒုက္ခသစ္စာကြီးအဲဒီဒုက္ခသစ္စာကြီးကိုဖြစ်နေရတဲ့ဥစ္စာဟာဘာကြောင့်ဖြစ်တယ်လဲတဲ့အတိတ်ကာလတုန်းကသင်ညာလိန်ထားလို့သင်ညာဝိပါလာသကလိန်ထားလို့တင်းနေတောင်းနေထုံနေကျင်းနေအောင်နေဒါဒီသင်ညာလိန်ထားလို့ဒီသင်ညာလိန်တော့ဆွဲလာခြင်းဥပါဒါနဲ့ဖြစ်ရတဲ့တဏှာတွေ၊ຢာကတွေ၊ဒေါသတွေဖြစ်ရ။ဩဒုက္ခသစ္စာကြီးရ။ကျိုးစားပါ။သင်ညာအလိမ်ခါမှနဲ့ဝေဒနာသင်ညာမလို့လော့အောင်ရှုပါ။ဝေဒနာသင်ညာမပေးနဲ့။နာတယ်လို့သင်ညာမပေးနဲ့။ကြိုက်တယ်လို့သင်ညာမပေးနဲ့။အောင့်တယ်လို့သင်ညာမပေးနဲ့။ပူတယ်လို့သင်ညာမပေးနဲ့။အေးတယ်လို့သင်ညာမပေးနဲ့။ဆင်းရဲတယ်၊ချမ်းသာတယ်၊ရားတယ်သင်ညာမပေးနဲ့။ဘာပဲပေါ်ပေါ်ဖောက်ပြန်တဲ့ရုပ်ဝေဒနာပဲ။ဝေဒနာဒီနာမယ်။နာဤသဘောဘာလို့တက်လဲ။သူ့သဘောလေးကိုလိုက်ကြည့်။သူသဘောလိုက်ခြင်းနာဤသဘောကိုတွေးလိုက်နာဤသဘောတွေးတယ်အော်နာသူသဘောပဲဆိုဆုံးနေပြီနာဖြစ်ဖြစ်ဆုံးပြီသူသဘောတွေးပြီတဲ့နာသူသဘောကဘာလဲတဲ့ခံစားပြခံစားပြတင်းတာလည်းခံစားတယ်တောက်တာလည်းခံစားတယ်ထုံတာလည်းခံစားတယ်သူကခံစားတဲ့သဘောတရားပဲရှိအဲခံစားတာပဲချွတ်လိုက်တော့ဘာခံစားသလဲရုပ်ဝေဒနာကိုသူကခံစားတာအဲခံစားတာချွတ်လိုက်တော့အကျိုးတရားတွေချုပ်ပုံအဲခံစားတဲ့သဘောကိုသာသိပါလက္ခဏာကိုသာသိပါပညာကိုမသိပါနဲ့တင်းနဲ့တောက်နဲ့ပူတယ်အေးတယ်လှုပ်တယ်ရွာတယ်ဆင်းရဲတယ်ချမ်းသာတယ်ဒီပညာကြီးကိုမသိပါနဲ့မရှိတဲ့တရားကြီးကိုမသိနဲ့ရှိတဲ့တရားကဘာလဲရုပ်ဖောက်ပြန်တဲ့ရုပ်ဝေဒနာဝေဒနာဒီဝေဒနာခန္ဓာရှိတယ်ပြစ်စုံပါရှိတယ်မရှိတာကဆင်းရဲတယ်ချမ်းသာတယ်ပူတယ်အေးတယ်လှုပ်တယ်ရွာတယ်ဒါမရှိဘူးမရှိတဲ့တရားကိုရှိတယ်လို့မသိနဲ့အဲ့ဒါဘာလဲမိစ္ဆာဒိဋ္ဌိမရှိတာကိုအရှိထင်နေတာပူတယ်လို့သိနေတာချမ်းသာတယ်လို့သိတာချမ်းသာတယ်လို့သိရင်ຢာကဖြစ်မှာပေါ့သိရတယ်ဆိုတော့မခံစားကြင်တော့မသိကြဘူးသိရတယ်ဆိုတော့တောသားပြတ်ပါဘူးအဲဒါမရှိတဲ့တရားတွေကိုလိုက်ပြီးတော့တခါတော့ဝေဒနာသင်ညာကြီးပေးတယ်ဝေဒနာသင်ညာလွတ်အောင်ရှုပါဝေဒနာသင်ညာလွတ်ပြီးတော့ဝေဒနာပညာဖြစ်အောင်ဖောက်ပြန်တဲ့ရုပ်ဝေဒနာသာသိတာဒီစိတ်ကိုပြောင်းထားပါဝိပဿနာညာဝိပဿနာဆိုတာစိတ်ရဲ့လုပ်တယ်စိတ်တကိုးတယ်မချောနဲ့တော့တခါကြီးတွေဓမ္မကြီးတွေစူးစမ်းတထိုင်နဲ့လွတ်အောင်နောင်လဲသေတတ်အောင်ပြင်ရင်ဒီစိတ်ကိုဒီလိုထားသေးရပါနားရဲကြိုက်တဲ့ထုံတဲ့သိရတဲ့ချမ်းသာတယ်လို့သိရင်အဲအပေသွားပြီဝေဒနာတဏှာကိုပြီစိတ်တတ်တဲ့ခါတော့ဒီပြစ်ကုန်ပြီဝေဒနာတဏှာလွတ်အောင်ရှုရဝေဒနာကိုဥပါဒါလွတ်သွားအောင်ဝေဒနာဥပါဒါလွတ်တာကစိတ်တတ်တဲ့ခါတာချုပ်ပါစေတသိက်တွေချုပ်ပါကြိုးစားပါဝေဒနာပြင်းပြင်းလေးရှုသွားတော့လျှော့ပါမင်းနဲ့မှိမ့်မလိုက်နဲ့မှန်လည်းမနေနဲ့နော်သဘောလေးကိုလိုက်ကြည့်မျက်စိစိတ်အာယုံနဲ့တခါတည်းကိုအာယုံလေးနဲ့ကြည့်အာယုံလေးနဲ့ကြည့်တယ်စိတ်ကလေးအကြည့်တက်ကလေးထွန်းပြလိုက်တယ်စိတ်ကလေးကကြည့်နေတယ်ဆိုတော့စိတ်ကလေးကလောဘစိတ်ဒေါသစိတ်မောဟစိတ်မရှိဘူးဆိုရင်စိတ်အကြည့်နဲ့တခါတည်းခန္ဓာကိုယ်ကြီးကိုတဘောလုံးမြင်တော့တာမြင်ပြီဆိုရင်ခန္ဓာကိုယ်ကြီးကပွင့်ခြင်းမွေးပေါက်ကလေးပါအကုန်မြင်ရပါကောင်းမှာတပင်ပင်ပင်ပူပေါက်တယ်လို့ဆိုတော့မြင်ရပါတမာရီကိုစိတ်ကလေးတည်ငြိမ်ပြီလေအဲ့ဒီကြတော့လိုတယ်ခကြီးသွားတော့မယ်အဲခန္ဓာကိုယ်ကြီးကိုအပြက်ကြီးကိုကြည့်တော့မယ်ခန္ဓာကိုယ်ကြီးကဒါကြပုတ်ရမယ်တရားကြီးပွားရမယ်တရားကြီးသွေးဖုတ်ကြည်ဖုတ်တွေယိုကြရမယ်တရားကြီးအယိုးစုကြီးတရားကြီးမြင်တော့မယ်ဒီလိုမြင်လာပြီဓလစိတ်ကြီးမြင်ပြီဆိုလို့ချင်းဓလစိတ်ကြီးຢာကချုပ်ပြီအဲ့တော့စိတ်အာယုံနဲ့လည်းခန္ဓာကိုယ်ကိုကြည့်ပါဝေဒနာပေါ်လို့ရှိရင်ဝေဒနာကိုဖောက်ပြန်တဲ့ရုပ်ဝေဒနာပဲဝေဒနာဒီနာမယ်နာဤသဘောဘာလို့တက်လဲသူသဘောကိုလိုက်ကြည့်ပါခံစားတဲ့သဘောကိုတွေးပါလိမ့်သူသဘောကိုတွေးပါလိမ့်သူသဘောတွေးလို့ရှိရင်ငါပြုတ်ပြီသူသဘောပဲရှိတယ်ရုပ်သဘောကိုတွေးပြီဆိုရင်ငါပြုတ်ပြီအတုပလက္ခဏာမြင်ပြီခန္ဓာကိုယ်ကြီးကိုမြင်ပြီဆိုလို့ရှိရင်တဏှာခေါက်ပါပြီဘာကြောင့်လဲတဲ့အကောင်းမမြင်တော့ဘူးအတုပလက္ခဏာအပြည့်ကြီးမြင်ပြီရုပ်ပြည့်ကြီးမြင်ပြီလေသဘောမြင်မနှောမြင်စိတ်အမြင်မြင်သွားပြီ
ဒါကြီးကပုတ်တာပွားတာမဟုတ်ဘူးအခုပြည့်စုံပါကာလမှာစိတ်အမြင်သဘောအမြင်သဘောပြက်မနှောပြက်စိတ်အပြက်ပြက်တာဝေဒနာခံစားရရင်ပြင်းပြင်းလေးရှူသွားပါရှော့မပင်းနဲ့နော်တကားကြီးတွေနင့်တိုက်ပမာရီဥစ္စာသရာစိတ်တင်မှာရှစ်စိတ်ကလေးကတော်ခြင်းနောက်စိတ်ကလေးကတွန်းတယ်မှာငါမမဟုတ်ပဲရုပ်ကဖောက်ပြန်တယ်နာကဝေဒနာခံစားတယ်နာရုပ်နှစ်ပါးသာရှိတယ်လို့ဒီစိတ်ကိုသတ်မှတ်ပါဝေဒဖောက်ပြန်တဲ့ရုပ်ဝေဒနာပဲလို့ဒါသိတာမလွတ်နဲ့ဒီစိတ်ကိုကြောက်အလင်းများပြောက်တင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင့်နဲ့ဆိုတဲ့ဒီစိတ်မဖြစ်စေနဲ့ဒီစိတ်ဟာအကုသိုလ်စိတ်တွေအပယ်သွားမယ်အဲဒီစိတ်တွေအဲ့ဒီစိတ်ကနေပြီးတော့ရုပ်နာပေါ်ကိုစိတ်ကလေးပြောင်းပလိုက်သရာရေးကြည့်ပါလေသရာစိတ်တင်မှာရှစ်စိတ်ကတော်ခြင်းနောက်စိတ်ကတော်တယ်အယုတ်ကြည့်ကြည့်ခန်းခါသိခြင်းနဲ့သိရောဒီတထိုင်နေတဲ့ဟာဒီရုပ်နဲ့တည်နာသူ့သဘောကဆောင်းအောင်လိုက်ကြည့်မယ်ဆိုပြီးသူ့သဘောကိုလိုက်ကြည့်ပါရုပ်သဘောနာသဘောကိုကြည့်ရပါရုပ်သဘောကဘယ်လိုဖောက်ပြန်တယ်နာသဘောကဘယ်လိုခံစားရတယ်ခံစားတဲ့သဘောကိုတိအောင်ရှုလိုက်ပြီးဆိုရုပ်သဘောနဲ့သိတယ်တခုခုကိုတည်အောင်ရှုစိတ်ပြောင်းအောင်သမာဓိပြောင်းအောင်တင်းနေတောင်းနေထုံနေကျင်းနေလို့ဒီလိုမသိနဲ့ဝေဒနာခံစားပြင်းပြင်းလေးရှုသွားပါဝေဒနာပြင်းပြင်းလေးရှုသွားပါတရားကြီးဒီဝေဒနာကိုအရှုနှုံးနေပြီဆိုရင်ဇောကြီးနဲ့သိမ့်မကြနဲ့နှလုံးသွင်းမှန်သွားပါစေရှင်းစိတ်ကတော်ခြင်းလာရင်နောက်စိတ်ကတွန့်တယ်ငါမှမဟုတ်ပဲနာတာပဲကလာနာတာငါရှိလို့နာတာငါရှိလို့ကြိုက်တာငါရှိလို့အောင်ငါရှိလို့ပူတာနာမမရှိပဲရုပ်နဲ့နာလားရှိရုပ်နဲ့နာတစ်ခါတည်းဖြစ်နေတာဝေဒနာခန္ဓာပဲရှိဝေဒနာခန္ဓာဒီနာနာဤသဘောကပါလေတဲ့ရုပ်ဝေဒနာခံစားတဲ့သဘောတရားလေးပဲရှိခံစားတဲ့သဘောတရားလေးဘယ်လိုခံစားတယ်လဲဆိုတာတွန်းတာလေခံစားတယ်အဲနာလိုက်လျှောက်ပြီးတော့ရုပ်ဝေဒနာခံတွေ့တယ်ဩရုပ်ဝေဒနာနာခံစားတဲ့သဘောတရားလားရှိပါလားကိုင်လို့လည်းမရဘူးကိုင်းတွယ်လို့လည်းမရဘူးသဘောတရားလားရှိပါလားနာဤလက္ခဏာသာမြင်ညခံစားတဲ့သဘောတရားလေးကပြစ်စုံပါခံစားတဲ့သဘောလေးသာရှိပါလားဆိုတော့ခံစားတဲ့သဘောတရားလေးကိုတီအောင်နှလုံးသွင်းလိုက်တခါလဲဆော့တာပါတီပါရောဗျာခံစားတဲ့သဘောလေးကိုတီအောင်နှလုံးသွင်းသွားအေကောဓမောတခုတည်းတီအောင်နာတယ်လို့ပြောသိလိုက်ရင်စိတ်ကမြန်မြန်ပျောက်ပြည့်